ရူပါရဇ္ဇဘုဒ္ဓဆေဇံတရားတွေနဲ့ရှင်ပြောလာပြီဆိုလို့ရှိရင်အဲ့ဒီအာလောဘကဒီလောဘကိုတော်တော်ဝင်ဝင်ဖယ်ရှားထားနိုင်တယ်။လောဘနိနိလောက်ဖြောက်ထားနိုင်တယ်သူကစာရင်တတ်ဒီပို့ထက်တာ။မဆိုင်နေရှင်တဲ့အာလောဘကြတော့လောဘကိုအကျဉ်းချံတစ်ရှိအောင်ဖယ်ရှားပြနိုင်တယ်လို့ဒီလိုမှတ်။မဆိုင်ဆိုတဲ့နေရာမှာလည်းပဲလောဘရဲ့သဘောကိုအစဉ်အပြည့်ပယ်သွားနိုင်တယ်။ ဒေါတာပတိမေကဒေါတာပတိမေနရှင်တဲ့အာလောဘကအပေကိုကြားစေနိုင်တဲ့လောဘမျိုးကိုဖယ်ရှားနိုင်တယ်သို့တော့လူပြည်လက်ပြည်ဒီအပေကိုကြားစေနိုင်တဲ့လောဘမျိုးမဟုတ်ဘူးလူပြည်လက်ပြည်မှာဒီလောဘရှိနေရတဲ့လူပြည်လက်ပြည်ရောက်နိုင်တယ်ဆိုတဲ့လောဘမျိုးကိုမဖယ်နိုင်သေးဘူးသူ ဒါကြောင့်ဝိသောတ္တဗာဖြစ်တဲ့ဝိတ္တခါတို့ခေါင်းနဲ့တတိယကသောတ္တဗာဖြစ်လာပေမဲ့လို့ဆယ်ချောင်းနဲ့သမီးလောက်ကြတော့အိမ်တော်ပြုသေးတာပေါ့နော်မှန်ပါဗျာအဲ့တော့သူလောဘကလည်းပဲလေဒီလိုဒီလိုမှအပေကြစီတဲ့လောဘကိုသူဖယ်ရှားပြနိုင်တယ်တခါတော့မိမဲ့နဲ့ရှင်တဲ့အာလောဘကြတော့အမတန်အားနေတော့ဖယ်ရှားပြတယ်အနာဂတ်မိမဲ့နဲ့ရှင်တဲ့အာလောဘကြတော့ ကာမအာယုန်လို့ဆိုတဲ့မျက်စိနာနာလျာကိုယ်ကရရှိလာတဲ့အာယုန်ဒီနဲ့ပတ်သက်တဲ့တွေ့တာတဲ့လောဘကိုကျွတ်မဲ့ဖယ်ရှားပြလိုက်တယ်။သို့သောဇာနဲ့ပတ်သက်ပြီးတွေ့တာတဲ့လောဘဓမ္မဘုံပေါ်မှာတွေ့တာတဲ့လောဘမျိုးကိုတော့ဖယ်ရှားနိုင်သေးဘူး။အေဒီသောအနာဂတ်မိမဲ့ အရဟံမင်းရဲ့ရှင်ရဲ့တော့အာလောဘကျတော့လောဘကိုကျွမ်းချံမရှိလုံးဝပြောင်းဖယ်ရှားပြနေတယ်ဒီလိုသဘောပေါက်တာမင်းတော့မှန်ပါဗျာအေးဒီကနေ့ဟောမှာကစိတ်ဖြစ်စင်မှုအာစုညာလို့ဆိုတာသောဘနာစိတ်နဲ့သိတဲ့အကြောင်းကိုဟောမယ်မှန်ပါဗျာသောဘနာဆိုတာတင့်တယ်လို့အင်္ဂလိပ်လိုကြတဲ့အကြောင်းကိုဖြူတီးဖူးမင်းတို့စိတ်ကမှန်ပြန်တယ်မှန်ပါဗျာတင့်တယ်ကောင်းမြတ်တယ် တင့်တယ်ကောင်းတယ်ဆိုတာကောင်းတဲ့အရည်အသွေးတွေရှိလို့ကောင်းတာကိုယ်ကြိုက်လို့ကောင်းတာမျိုးပြောတာမဟုတ်ဘူးတင့်တယ်ကောင်းမြတ်တဲ့အရည်အသွေးတွေကောင်းမျိုးချမ်းသာတွေကိုဖြစ်ပေါ်စေတတ်လို့ကောင်းတယ်လို့ဒီလိုပြောတာနော်မှန်ပါဗျာသူရဲ့အကျိုးတွေကလှလှပပအကျိုးတွေရထားဖြစ်တော့ကြောင့်ကောင်းတယ်တင့်တယ်လို့ပြောတာအေးစိတ်ကိုသူတို့ကဖြူစင်စေတတ်လို့စိတ်ဖြူစင်မှု စိတ်ထဲမှာဖြစ်ပေါ်လာတဲ့အာဇီညာအခုလိုတရားတွေကိုဖယ်ရှားလို့ရရှေ့တန်းကနေတိုက်ဖြတ်နေတဲ့သဘာဝတရားတွေသဘာဝဟာသဘာဝချင်းပဲတိုက်တယ်ဟုတ်ကဲ့လားမှန်ပါဗျာဒီနေ့ရေဆိုတော့မိငင်းငင်ရေကိုတုံးပြရတယ်ခုခေတ်တော့တရားနည်းတွေလည်းရှိတယ်ပေါ့နော်မှန်ပါဗျာအဲ့တော့အဓိကကတော့မိငင်းငင်ရေတဲ့ဘုံလားမှန်ပါဗျာရေနဲ့ပြီးဆိုတာတော့ ဆက်တယ်ပဲလို့သိတာအဲ့တော့ဒီမှာလည်းသူဖယ်ရှားပြဖို့ရအကြောင်းတရားတွေအကုန်လုံးရှိတယ်အဲ့ဒီစိတ်ထဲမှာလည်းတဘာဝဒီတဘာဝကိုကြောင်းနိုင်တာပဲကိုယ်ကကြောင်းနိုင်တဲ့တဘာဝကိုထူထောင်ဖို့ဒီကြားထဲမှာကိုယ်ဟာလို့ပြောစရာလည်းခုမှမရှိဘူးသူ့ဘာသူအချင်းချင်းအကြောင်းနဲ့အကျိုးဖြစ်ပြီးတော့သွားတာနော်မှန်ပါဗျာ ကောင်းပြီအဲ့ဒီဖြူစင်စေမှုစိတ်ကိုဖြူစင်စေတတ်တဲ့အာဆုတွေထဲမှာကျမ်းစာမှာလာတဲ့အစီအစဉ်လေးပြောရရင်တဒ္ဒါနဲ့နမတ္တိရှင်ဆုံးပြောပါဘုမာစကားတော့ပေါ့ခေါ်တဲ့အခါတဒ္ဒါလို့ခေါ်ကြတယ်ဒါလေးနဲ့တောင်းချောက်ဆင့်ထားတာဆိုတော့တဒ္ဒါလို့ပြောတယ်တဒ္ဒါဆိုတာကယုံကြည်တာ ယုံနဲ့စိတ်ကြည်တယ်ယဲရင်လည်းဆုံးဖြတ်နိုင်တယ်သူတို့ကောင်းဝဲမှာစိတ်ဝဲစားတယ်ဆိုတော့ဒီသဘောလေးအားလုံးကိုတတ်တာလို့ခေါ်တယ်မှန်ပါဗျာယုံနာတဲ့လူတွေကိုတတ်တာမဟုတ်ဘူးဒါကြောင့်မို့လို့ဗမာစကားမှာယုံကြည်လို့တွေ့တာကယုံနဲ့စိတ်ထဲမှာလည်းကြည်နူးတယ်ဒါဖြစ်လို့ရှင် စိတ်ကြည်နူးတယ်စိတ်တန်ရှင်းတယ်ကြည်လင်တယ်အေးရတယ်ဒါ
Another good about Lomoya, yet, Chalate. Say when Zare, Tari Adam, Tada, yet, then you make an army look to be on. No? In Yogi as a Rodu Yogi Moon and Padella, you know, Ganda the Kuya Tar, Babu Yonale, Uluyo, Uyo Yonala, Surajado. And the woman who got to you, Jonah Yari, that I look for a whole wood. Jonah's or a better than Lucy. Oh, I young, the I young, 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 I Kagani, two Yonesura, Kuruka, where they look, Lakana, no? English of joy, responsible. Good down, you are a good looking, could never sign their look, Lakana. The two are every long time, Kuru, we tell the other sign, and she did. A good looking, goes I am, to never talk of your own, no? Kuruka, go away. Every look, Kuruka, goodness, sign their look. Bilu lekan nanda, kanga itu lekan itu. Kamat taka dah tamat itu. Kamat taka dah, amian mana dua ada kan jalan tamat itu. Elok kanga kanga itu yuji asurah, yuji mu lekan mu di, cinga darah dia ada di luar. Lekan ni yang ni ni lah, lama je tu, no? Lekan bi lekan, si seluruh bulu le. Kalau mau tanda asal asal bulu le, bulu apa nama? Tercakap ada di mana? Tapi ini baru tanda yang jemu sana. Bulu apa nama? Asal bulu le sih dia. Yang jemu di, tegak tu asal bulu sih dia, kan? Mana mungkin? Yang jemu nama jenjang mana yang mungkin? Tu yang jemu di, lain fit tu kau ni. Lekan yang jemu tu yang buat ni. Mana mungkin? Emily Lupiae, Cooker Maro, Confidence Lupiae. Confidence are Fuku, Yung Chiam Yu, Guangu Buram Yu. Ever in Mahu, the Gero, Faith, Yung Chiam Yu Arno. Ever Pinya met Yung Chiam Yu Arno, would you go down and Yung Chi Mulu, Kilo Sori? No. Come here. Yung is the Namadi Kagai, Jew, Yung and Chigan Rekamu. Namun dia jadu, ini dia semuanya tuan. Paham tak kan ada tuan? Ya so mula ni, tapi juga jadu itu yang jadi. Tapi bukan yang ichen itu yang jadi. Bukan yang ichen ni dia mah. Yang ha, dia kau jauh lah. Jauh lah jauh. Ini yang bersih bersih, mama yang ni dia kau mah boleh. Tapi yang berbiasa bukan yang ni pada dia. Belum lama dia kuku, kau mesti lulusi. Mama yang ni dia cukup mah boleh. Mama ini ni lo, lain lo ini solusi ni, kena dapat apa? Nampak tu lah, mana ni saya, kalau mah kau kau follow ya mampu, kau kau boleh, kau jadi ni tu lah macam mana mampu, no? Kerja kalau mana mus, hati ni yang kita bini solusi mah, kalau ni dapat dia sura, tiri saja tiri, hati ni yang ni kau mah, kerja tu ya sahaja, apa kan? Tanya tanya. Tisi katama, Tawai Dhimi. Tu orang dia dengar, Tanya Abhinya Kuran Tidhi Mahkara. Tradition dia, Salah Padu Piyora Mim Ho Fu. Selasa ini dia piyora dia dengar, Mata Piyora Piyora Mim Ho Fu. Tamai ni Mah Padu Piyora Mim Ho Fu. Dari itu sukar saya dia, Lu piyora surat nyuri ku, Chasin Tidhya Mim Ho Fu. Tanya tanya, kata ini tu siapa sura korang di? No? Korang di yang ni muka aku tersikat semua. Jadi aku nyamuk sura dekat aku dua itu. Tapi kalau tu nyamuk lebih yang dua ni lah, aku dua mahu tu nyamuk dua lah. Mana? Yang soalnya adalah alam bahu. Tanya tanya tersikat semua. Tiada mana kuburan tiada, kuburilah jom, kuburilah jom. Ha, eh kan jom orang cendol jom.
အဲ့တော့အစင်းနဲ့တတ်တာကြတော့မြတ်စွာဘုရားရဲ့အတ္တမြတ်ဉာဏ်တော်ကြီးကိုယုံကြည်တာဘုရားရဲ့ဘောဓိတရားကိုစာပေကြတာမှာတုတ်တန်ဒီမှာမြတ်စွာဘုရားတတ်တဲ့ဟတိတထာဂတ္တဗောဓိတထာဂတ္တမြတ်စွာဘုရားရဲ့ဘောဓိအတိဉာဏ်ကိုတတ်တယ်ဒီယုံကြည်တယ်လက်ခံတယ်အဲ့ဒါတတ်တာဆိုနော်ဆင်းရဲသွားပြီဘုရားရဲ့အတိဉာဏ်ကိုလက်ခံတယ်လို့ဆိုလိုက်တာနဲ့ပဲ ဖျားဟောတဲ့တရားကိုလည်းလက်ခံတယ်ဖျားဟောတဲ့တရားနဲ့လိုက်နာကျင့်ကြုံလို့တောင်းပြန်ပေါက်ရောက်နေတဲ့အရိယတန်ခါတွေကိုလည်းလက်ခံတယ်ဆိုတဲ့အဓိပ္ပာယ်မှာပြီးပါရဲ့အဲ့ဒါကအစင်းနဲ့တတ်တာလို့ခေါ်နော်အဲ့ဒီအစင်းနဲ့တတ်တာမှာမင်းနဲ့ရှင်တွဲပြီးတော့လာတဲ့အခါကျတော့လုံးဝခံရတဲ့ဒါကြောင့်ဘုရားတရားတော်မှာလာတဲ့တတ်တာတွေကအာကာရဝတ္တိတတ်တာအာကာရဝတ္တိဆိုတာ ကျောင်းစီရော်တဲ့အကြောင်းလုံလောက်လုံလုံလောက်အကြောင်းရှိတဲ့တဏ္ဍာကိုပြောတယ်။အယံမဲ့ယုံတဲ့တဏ္ဍာမျိုးမဟုတ်ဘူးတဲ့။အာကာရဝတ္တိတဏ္ဍာ။နောက်တစ်ခုကဓာတ္တနာမူလိကတဏ္ဍာ။ကိုယ်တိုင်သိမြင်မှုကိုအခြေခံတဲ့တဏ္ဍာလို့ပြောတယ်။မှန်ပါပါဗျာ။ကိုယ်တိုင်သိပြီးတော့အခြေခံတဲ့တဏ္ဍာကဘယ်သူပြောလို့မှလက်ခံစရာအကြောင်းမရှိတော့ဘူး။ဒါဆိုကိုယ်တိုင်သိတာဟုတ်တယ်မလား။မှန်
ောင်မှာအေးဒသနာမူလကတတ်တာဆိုတာကိုယ်တိုင်သိထားပြီးတော့မှဒီဒီမှာဆိုတော့ရန်ကုန်မြို့နေတဲ့ပုဂ္ဂိုလ်တွေရှေးဘုံတရားအခေါက်ပေါက်ရှိဘုရားရောက်တယ်ရှေးဘုံတရားဆိုတာဘယ်လိုဆိုတာသိပင်သာသွားတယ်ဆိုတာလည်းသိဘုရားနေမှာနေတဲ့ပုဂ္ဂိုလ်တွေကြတဲ့ရှေးဘုံတရားကြားတော့ကြားဘူးလေဘယ်နှမ်းမှမသိဘယ်ကုန်မြို့ရဲ့ပုံနဲ့တော့မြင်ဘူးရဲ့သူရလားတရားနဲ့တရားဘုရားဒီကောင်ကိုယ်အသိပြီးတော့လက်ခံတာဘုရားအကြမ်းနဲ့လက်ခံတာဟုတ်ကဲ့မှန်ပါဘူးသဒ္ဒနာမူလကဆိုတာအမြင်ကိုအခြေခံပြီးတော့လက်ခံတာယေတိဆိုလို့ရှိရင်ဘယ်သူမှကြောင်းလွဲပြစ်လို့မရနိုင်ဘူးကြည့်နေတဲ့ခါတော့ယေရှုဘုရားကရှင်သာရိပုတ္တရာကိုမေးတယ်သာရိပုတ္တရာတဲ့အသေးမပါကျန်စီမှုတုံ့ပြန်မှုတွေမပါတဲ့တမာတိမျိုးတွေးတဲ့စိတ်တွေတွေးရတယ်မပါဘူးကျန်စီမှုမပါဘဲနဲ့လုံးဝတည်ငြိမ်နေတဲ့တမာတိမျိုးရှိတယ်ဆိုတော့ယုံကြည်သလားလို့မေးတော့စိတ္တလူကဘာပြောလို့ဆိုအရှင်ဘုရားနဲ့တပည့်တော်မယုံပါဘူးလေကိုယ်တိုင်သိတာပါသူများပြောလို့ယုံတာမဟုတ်ပါဘူးလေဒါတပည့်တော်ကိုယ်တိုင်ကိုခဏခဏအချိန်ချင်းဝင်စားလို့ဒီတမာတိမျိုးရခဲ့မှာပဲလို့ပြောတာဟုတ်ဟုတ်ပါပြီ။ဓမ္မရမန္တရာဟုရှင်သာရိပုတ္တရာကိုအတ္တချင်းညူတဲ့သူတော်ဘာစကားနဲ့ယုံတဲ့ပုဂ္ဂိုလ်မဟုတ်ဘူးလို့ပြောတာ။ဒါဆိုကိုယ်တိုင်သိတာ။ကိုယ်တိုင်သိတဲ့ပုဂ္ဂိုလ်ကဒီကစကားယုံတာမရှိဘူး။ဒါကြောင့်တတ္တာဆိုတာအဆက်တစ်ခုတည်းလုံးမှတ်ထားတယ်။ဟုတ်ပါပြီ။ဒီခုနဲ့ဒီခုမတူဘူး။တရားနဲ့တရားဖြစ်တဲ့တတ္တာဆိုတာလည်းမတူဘူး။အတိညာပါတဲ့တတ္တာအတိညာမပါတဲ့တတ္တာဒီလိုနဲ့ခွဲရအောင်မယ်နော်။ကျင်ညာမဲ့တရာကြတော့တလွဲကိုရောက်သွားတယ်ကျင်ညာမဲ့တရာကမှတန်ဖို့ရှိတယ်ဒါကြောင့်မို့တတ်တာကိုပညာဆောက်မှလမ်းချောက်တယ်တဲ့ပညာနဲ့အထိတ်မပေးလို့ရှိရင်တတ်တာလမ်းချောက်သွားနိုင်တယ်ဒါကယုံတဲ့အပိုင်းကြည်တဲ့အပိုင်းဆိုတာဟောဒီတတ်တာဆိုတာလည်းဖြစ်လာလို့ရှိရင်ကံကုန်အာယုခံစားနေတဲ့စိတ်တွေဘုံပြီးတဲ့စိတ်တွေထိုင်ပိုင်တဲ့စိတ်တွေတွေးဝေလွင့်ပြန်တဲ့စိတ်တွေဓာတ်ရီကုန်လုံးကင်းပြီးတော့ရေကွက်သွားစိတ်လေးမှာအငြိစိတ်ကင်းပြီးတော့ကြီးနေစိတ်ကြီးနေပြီဆိုလို့ရှိရင်အေးတရားဝေတော်တရားနာအောင်မှဆိုစိတ်လည်းပေါ်တယ်။နော်စိတ်ကြီးတဲ့လူဒီစိတ်ပါမှာမဟုတ်ဘူးနော်။အေးဘုရားကနေရှင်းပြီးတော့ပန်းလေးတွေလဲဦးမှာပဲဘုရားဆုံးတော့တင်ဦးမှာပဲဘုရားရှိခိုးဦးမှာပဲဘုရားဆယ်ဦးမှာပဲတို့ဘုံကပ္ပဏ္ဍထိုင်ဦးမှာပဲဆိုရင်စိတ်ကူးစိတ်တန်းလေးတွေအစိတ်ကြီးနေတဲ့အခါမှာပိုလို့ဖြစ်တယ်ဆိုတာ။ဟုတ်ပါဘူး။အဲ့ဒီလိုစိတ်ကြီးနေတာလေးဟာလည်းသာသနာမှာကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးစိတ်ကြီးနေတာလေးဟာလည်းတတ္တနာလို့ပဲဒီလိုမှတ်ပါ။စိတ်ကလေးကြီးအောင်လည်းမကဘူးလေခါတလေစိတ်ကလေးကစွမ်းအားတွေပြည့်တာတစုံတစ်ခုလုံးဝရတဲ့သူကရွတ်ရွတ်ချင်လို့လုပ်တယ်
เป็นอย่างนั้นที่สงฆ์ปี่ลงสิตัตตะสรุปสวนอาลีย่าลาไปสรุปสิหอลูกกูตันผู้สรุปแล้วนาวะตองหนอผู้ก็กำลังละเวยนาวะตองตัตตะสวนอาเปลี่ยนลาลงสิแต่ตัตตะเยสวนอาลีที่เป็นอกุโลตบาวะตะคู่มาสวนอาลีสิได้ก่อนเนาะนั่นล่ะครับเอ๊ะได้อย่างนั้นโหลตัตตะสรุป ဘုရားတရားတော်မှာတောတာပံဖြစ်သွားပြီဆိုလို့ရှိရင်ဒီတတ္တဟာဘာဖြစ်ဖြစ်ပါဘာလို့လို့ဆိုတော့တောတာပံပုဂ္ဂိုလ်ကြီးအမှားတွင်းမြင်ခြင်းဆိုတဲ့ဒိဋ္ဌိနဲ့တန်လျာဖြစ်ခြင်းဆိုတဲ့ဝိသိကိစ္စလောဘရှင်းသွားပြီမဟုတ်လားမှန်ပါဗျာအဲ့တော့တန်လျာဖြစ်တာလည်းမှားမှားရင်းရင်နဲ့မရှိဘူးဆိုရင်သူ့ရဲ့ဆုံးဖြတ်ချက်ဟာတည်ငြိမ်သွားပြီပေါ့မှန်ပါဗျာဒါကြောင့်မို့လို့သူ့ရဲ
Yang lainnya semua macam ni. Tapi aku cuma punya le, ane ni dia macam, kalau dia punya hormon tu, dia punya hormon tu, hormon tu, hubah darah hormon tu lalu lalu cint, dia darah hormon tu lalu lalu cint, dia ni urip sini, no? Malah. Eh, jadi orang ni tak jago, kain mahal, lalu lalu le. Tapi orang mah kain mahal lagi sebenarnya, tu ni pada lari. สิ่งที่เราไม่เจริญก็ต้องทำในมันเองยังต้องทำในนี้นิวรณ์นั่นเราสุดเลยการเป็นสังฆ์โนบะยาบาราเราสุดเลยลูมจาราเรอุปสรรคก็สุดเลยสิ่งเหล่านั้นสิ่งยิ่งยากุเมียราสิ่งกุบานเนราเรที่นั่นเมียราเราขอเลยสิ่งอาเรียกจ้าตัวเราเรยอมเย็นทำไม่ได้เลยวิสิกิสารุสุดเลยทำยังไงเว้นได้เลยเอ็งอะไรก็ได้ เป็นชาติในนี้ตุสัยเนี่ยเราเสกุกุบาลสิเรนเดกิริตาเรือเรื่องหัวริตาเรื่องเป็นชาติในนี้ตั้งแต่สิ่งนั้นเป็นผู้เดียวมันนั่งมันก็ยาวมาเยสวาบิอาเด็กเองก็รำยากะตามที่จะมาดีกันได้บันไดยุคนั้นมุบาลุต้าวันเนี่ยขามาเปียกันได้บันไดการุฟเมตามที่ไม่รู้ ปั้มมุ่งสั่งจุดตัดด่างเด็กน้าบอกมาเยี่ยมที่เจ้าท้าจ้าหลุดที่ลูกเขาเขาเรื่องรู้สึกมาเยี่ยมที่น้าชาวมาบ้านมุ่งเป็นกูแต่ยังไม่รู้น้าชาวกูด้วยเชิงจีบุกันยี่ปังเลยเอ็ดาดีตัดด่างเขาไม่เสียดีเลยเชิงเรื่องที่เราพิจารณาเอเดนมาดามบูชีเนี่ยจีอาเนี่ยประเดี๋ยวสั่งเจ้าเลี้ยงมินิเอ็ดเรื่องย้ายเรื่องนาดี ยี่ปีก็เล่าเล่ามินิเอ็ดเรื่องย้ายเรื่องนาเท่าไรนะเนี่ยเล่าเด็กไทยมีเรื่องยี่จีตัวสิในเนี่ยสั่งอินเตอร์ดิชเนี่ยคือดูเลยดูยี่สิบมาแล้วว่าเรื่องอะไรมาเรื่องสุดเนี่ยเล่าเด็กสิในตรงเนี่ยเขาอินเตอร์ดิชเนี่ยตัวว่าเดียร์เด็กคือสิ่งที่เหงื่อหน้าเนี่ยเดียร์เนี่ยเล่าเด็กเดทไทยว่าบีจีตัวเนี่ยจบเนาะสิ่งที่ตัวนี้เสียงบาลุ การงานของเราเดี๋ยวดีแล้วสาวดีเลยรู้สาวเนี่ยเสียจีเนี่ยดูสาวอาจจะเดี๋ยวอีกเช่นอะไรกูจะรู้ว่าเสียอะไรเดี๋ยวอะไรแต่ถ้าเดี๋ยวเราเห็นสาวสาวเลยดีกูแต่งมาแต่เราพิจารณาวิเศษดีเช่นดีโบราณดีก็ถูกไหมถูกเนาะจ้าเจ้าวาเลนัสเองนั่นแต่จะมาหูมาเอ๊ะเขามีแต่จะสิ่งที่กูเห็น เรื่องสองเจ็ดเองอะไรสิ่งเดียวเนี่ยแต่ถ้าเรื่องสองอันเท่านั้นเนี่ยพวกกูเอ็งรู้ว่าปารีโรมันยศสัญญาเขาเนี่ยดังนั้นการโมปีละวันนั้นปีละสิ่งเอ็งพวกกูเรียกคุ้มใจเนี่ยเปลี่ยนใจกูเชื่อเรื่องเขาเนี่ยพวกกูเรียกเนี่ยสูงสิ่งหันแต่ถ้าสิ่งเอ็งพวกกูว่าพวกกูเนี่ยเจ้าเขาเนี่ยโอ้เวสยาลีอะไร แต่ถ้าปัญญาเบียร์เราเบสเซอร์เราเยอะยานาเรสุราเบียร์เราหมอบุญเราโกงเราไม่ได้เบสเซอร์เราเยอะเนี่ยตีนั่งชิลชิลเซียก้อนเนี่ยเจนในทางก้อนเนี่ยสุราเบียร์เราพูดด้วยเช่นเนี่ยดูเรื่องอะไรกูเช่นเดียก้อนเนี่ยดูสุดด้วยเช่นเนี่ยไอ้ยาเจ้ามาดีดีว่าเราติดตัวเราเลยในทางก้อนเนี่ยกูเช่นเดียดาวซ้ำเคนเนี่ยกูเช่นเดียมาแดงก้อนเนี่ย เรื่องงานยาเราไม่ใช่ว่าเป็นการไม่ใช่ว่าต่อไปเนี่ยด้วยเช่นเนี่ยครับแต่ถ้าเราชี้เด็กพวกกูเนี่ย
စိတ်အနေထားတစ်ခုတတ္တမသောလူမိစေတိသူတော်ကောင်းတရားဆိုလို့ရှိရင်ဘယ်နေရာဖြစ်ဖြစ်တရားဝရှိရဆိုသွားနာခြင်းတကယ်လို့အစ်မတရားဓမ္မတွေကိုသူကနာယူခြင်းနဲ့စိတ်ဖြစ်ခြင်းတတ္တမတတ္တမသောလူမိစေတိဝိနည်းဣစ္ဆေရပလံနှမျောမှုပြုခြင်းဆိုတာလောကသူမှမရှိဘူးစိတ်ကပြေဖို့ကောင်းဖို့ဘာလို့ဒီကိုတတ်နိုင်တဲ့အတိုင်းအတာအတွက်ကပြေဖို့ကောင်းဖို့ဆင်းနေဖြစ်တယ်တချို့ကတော့ရှိတယ်ပြေးနေမှပြေးရတယ်မရှိလို့မပြေးရတာတခြားဘူးမစ္စတိယဆိုတာကနေရာတကာမှာဖြစ်နိုင်တယ်မိဖို့ကြောင့်လည်းမပေါ်ဖြစ်တတ်တယ်မိဖို့ကြောင့်လည်းပါဆိုဟင်းကောင်းလေးချက်လို့ရှင်ပြေးပါသားလို့ဒါငါအတွက်ဆိုတာတရားကိုမေးနိုင်တာမျိုးဖြစ်တတ်တယ်ဟုတ်ပါတယ်အဲ့တော့ဝိသရိယဆိုတာကလွယ်လွယ်လေးနဲ့ဖြစ်တာနော်ငါတို့ဆိုတာလေးကတူအဖယ်ထားတာတိဝိသရိယခေါ်ရမလို့ဝိသရိယဆိုတဲ့အရင်ကြီးကသူ့ဘုံငါ့ဘုံမရှိတူတူပဲခွဲဝေခြင်းမရှိဘူးဒါကတော့သူ့ပဲဒါကသူ့ပဲဒါကသူ့ပဲဒီလိုမစားဘူးအကုန်လုံးရဲ့ရည်ရည်ပြတ်မစားတယ်လို့စားသူသူစားတယ်လို့စားဒီလိုအမျိုးရှိတယ်ခွဲတံခွဲတံစိတ်မရှိခွဲတံခွဲတံလောက်လာရင်ကအဲ့ဒါမစ္စရိယအနည်းငယ်ရှိနေပြီလို့ပြောပါမယ်။ဒုတိယရေဘုံကျေးဇူးကိုပြောပြီးဆိုလို့ရှိရင်လည်းရှင်းမစ္စရိယဝဲလာပြီဆိုလို့ရှိရင်နည်းနည်းလေးဘုံကျောင်းကနေပြီးတော့ဘုရားနဲ့တော်လိုက်တာလို့ပြောလို့ရှိရင်ဟုတ်ပါလေဒါပေမဲ့ဆိုတာလေးနဲ့ဆိုင်တော့အဲ့ဒါပြောပြီးတာပါပဲ။ဒါပေမဲ့လို့တက်လာတာနဲ့တကယ်နဲ့တစ်ခုနာပြီအဲ့ဒါနော်မှန်ပါပါအဲ့လိုဖြစ်တတ်တယ်တဲ့နောက်ရှင်အာနန္ဒာတို့ကြတော့လောက်တော့ပြောလို့ဆိုမစ္စရိယဆိုဘယ်ကြောင်သွားတော်လို့ဆိုလို့ရှိရင်ဥဒ္ဓတော်မှုလုံးတဲ့နေရာမှာတော့ဘာပဲသူကသူ့မှာပဲဝေယဝိစ္စလုံးကြပြီဆိုတဲ့မစ္စရိယရှိလာလို့ရှင်သူကကိုယ့်ကိုယ်ကိုညာလာကိုယ့်ကိုယ်ကိုညာပြီးတော့နည်းနည်းတက်တာတဲ့အလုပ်ကိုရွေးလုပ်အဲ့ဒါကိုယ်ပေါ်မှာမစ္စရိယဖြစ်တယ်လို့ခေါ်တာကာယမစ္စေရကရုဏောကိုယ်ကိုညာလိုက်မှန်ပါပါလည်းနိုင်တရားတော်ရဲ့ဩအသိပင်မမအတုံးမဖြစ်ဘူးကျောင်းဝဲထိခိုက်လိုက်တော့ညာလိုက်တာအဲ့ဒါလည်းမစ္စရိယသဘောပဲမှန်ပါပါဧကံယေတိအနေချင်းဒီအာလုံးကိုတရားစွာကြီးမားလာပြီဆိုရင်ဖျက်ရှားပြနေတယ်လို့ပြောတော့နော်ဒါရီလုံးဝပြောက်ွယ်သွားနိုင်တယ်ဆုံးချက်ချက်ကရဲရဲနဲ့တတ်တာကာနပတ္တိအချက်ကနာကဆွေးမိထားတာဒီဘုတ်ရှိယုံကြည်ရဲ့ဆိုရမယ်ယုံနာဆိုရမယ်ပတ်သက်လာဘာသာသားတွေရောသူတို့တရားမယုံဘူးလားသူတို့ဖရားမယုံဘူးလားလို့မေးချင်ရှိတယ်အဲ့ဒါတော့တတ်တာလို့ခေါ်နိုင်မလားတဲ့ရှမဘုရားကတော့ဒီတတ္တဆိုတဲ့ဇာတ်လုံးမှာဘုရားဘာသာမှာတုံးတာအကောင်းပဲမတုံးနဲ့အဆိုးပဲမတုံး။ဒါကြောင့်မို့လို့စိတ်ဖြူစင်မှုအားစုများလို့ပြောတာเนาะ။မှန်ပါဗျာ။မှန်ပါရဲ့ယုံကြည်တာမှုအားလုံးကိုတတ္တလို့ခေါ်ဘူးတဲ့။ဒါကြောင့်မို့လို့မမှန်ကန်တဲ့အရာကိုမှန်ကန်တယ်လို့ထင်တယ်။ဆိုတော့ကိုယ်တကူရှင်ကမဖန်ဆင်းမဲနဲ့ဖန်ဆင်းတယ်လို့ထင်တာအမှန်လားအမှားလား။မှန်ပါဗျာ။เออไอ้อมาเยือนเนี่ยลักษณะจ้ะတော့ဒါตัตถาလို့မခေါ်ဘူးတဲ့ဒါကတက်တက်စဉ်းစားဉာဏ်အားနေတာပဲလို့ပဲဒီလိုပြောတယ်မှန်ပါတယ်ဒီตัตถาဆိုတာအဲ့လိုမျိုးမဟုတ်ဘူးတဲ့ယုံကြည်တိုက်တဲ့နေရာမှာယုံကြည်တာမျိုးကိုตัตถาလို့ခင်ဗျာသုံးပါတယ်ဒါကအထက်ကရာဆရာရဲ့ဆွေးနွေးချက်เนาะမှန်ပါတယ်နောက်တစ်ခါနဲ့ကြည့်မယ်ဆိုလို့ချင်းအေးယုံကြည်တာတွေဟာတရားနဲ့ယုံကြည်တာတစ်ခုရှိတယ်တရားနဲ့ပညာနဲ့ယုံပညာနဲ့ပညာနဲ့ယုံကြည်တာရှိတယ်ပညာနဲ့ယုံကြည်တာရှိတယ်အဲ့တော့ဘုရားမြတ်စွာဘုရားဟောကြားတဲ့တရားဆိုတာပညာအထင်းပါတဲ့အသိဉာဏ်နဲ့ယုံကြည်တဲ့တရားလို့ဒီလိုယူဆလို့ရှိရင်ယောဂါရေဟာတတ်တာတော့တတ်တာပဲသို့တော့ပညာမဲ့သွားလို့ရှိရင်လမ်းချွန်သွားနိုင်တယ်လို့တင်မှာပေါ့မှန်ပါဘူးကောင်းမြေတာတတ်တာနဲ့ပတ်သက်လို့နောက်တစ်ခုကတတိတဲ့ဒ
ူတိုင်းသူတိုင်းပြောတာလေတတိထာလို့အိမ်မာရေးရေးကြတယ်ခွေးတတိပြုဆိုတာစာကြီးရေးကြတယ်နော်တတိအမလေးတတိနေနေလိုက်တာလို့ဟောဒီတတိအကြောင်းပြောနေကြတယ်အဲ့တော့လူကြီးရဲ့စိတ်ထဲမှာဖြစ်တာအဲ့တော့ဒီနေရာမှာတတိဆိုတာကလည်းအဘိဓမ္မာတရားတော်မှာသောကနာလို့ခေါ်ထားတဲ့အခါကျတော့ကောင်းတာတွေကိုအမှတ်ရတာမှာတတိလို့ပြောတာအရာတွေမှာအကုန်ပြောနေတဲ့တတိတွေကတတိမဟုတ်ဘူးလို့ပြောရမှာတချို့ပါနော်မှန်ပါဗျာဒီစကလုံးသုံးနေပေမဲ့လို့ရှိပါလားမဟုတ်ဘူးခိုးမှုပွက်ပဲလို့ပါလေလူတတိရတာပဲလေမှန်ပါဗျာတေချေကနာဘာသာတယ်ဆိုလူမှန်တာသူလည်းတတိရှိအောင်ဆိုတော့အဲ့ဒီတတိမျိုးခါလာတုဒ္ဓမှာတော့မိစ္ဆာတတိလို့ခေါ်မိစ္ဆာတတိဆိုတာတကယ်တော့ဒီတတိကိုပြောတာမဟုတ်ပါဘူးလေဒီတတိကအကောင်းပဲပါတာ30စကလုံးမှာအဲ့ဒီလိုပိုင်ရမှန်ပါဗျာဒါတော့သူရဲ့ဝေါဟာရတွေကသူက define လုပ်တာကတ္တချက်ရှိတယ် meaning မှာကတ္တချက်ရှိရဘယ်ဘာသာစကားပဲဖြစ်ဖြစ်ဒါအတူတူပဲပါဠိကမဟုတ်ဘူးမြန်မာစကားမှာလည်းကတ္တရှိတာပဲလေတေချာစဉ်းစားပြီးကြည့်မြန်မာစကားတွေမှာလည်းပြည့်နေတဲ့အကုန်ယူရတာမဟုတ်ဘူးဒီနေရာဒါသုံးတယ်ဆိုတော့ဒီနေရာဒါအတွက်ပဲဒီနေရာသုံးဖို့ဖြစ်ရမှာမဟုတ်ဘူးဟုတ်လားမှန်ပါဒီမှာလည်းတတ်တာဆိုတော့သတိဆိုတာအကောင်းဆုံးပဲယူရဲလို့ခေတ္တနဲ့သတိကနှစ်မျိုးလို့မှတ်တာသူ့ရဲ့အသွင်ဉာဏ်လက္ခဏာဆောင်ရွက်မှုနှစ်မျိုးရှိတယ်တစ်ခုကဘာလို့ဆိုရင်ဘာလို့ပေါ်မှာစိတ်ဆိုင်နေမှုဒါသတိတစ်ခုနောက်တစ်ခုကအမှတ်ရမှုမှတ်မိမှုဒါလည်းသတိပဲဘုရားလုံးလုံးလေးနဲ့ကအကြောင်းအရာလေးမှတ်မိရဲ့ဟုတ်လားတတိယဆန်းဆောင်ခြင်းတစ်ခုပဲအခုလောလောဆယ်ဘာလုပ်နေလဲဆိုတာတတိထားနေတယ်ဟောတတိထားနေတယ်ဆိုတာတစ်ခုမှတ်မိတယ်မှတ်ရနေတယ်ဆိုတာတစ်ခုအဲ့ဒီနှစ်ခုစလုံးဟာတတိနဲ့ဆိုင်တဲ့အရာလေးကြီးပဲလို့ဒီလိုမှတ်ရတယ်ဒါကြောင့်လို့အင်္ဂလိပ်လိုပြန်တဲ့အခါကျတော့mindfulness လို့ပြန် mindful ဆိုတာအခုလောလောဆယ်လုံးနေတဲ့ကိစ္စနဲ့သာဆိုင်တာမိမိကကိစ္စမှတ်မိရင် mindful မဟုတ်ဘူးအဲ့ဒါကျအဲ့ဒါကျတော့မှတ်မိတာတတိယ remembrance လို့ဖြစ်ရတယ်ပေါ့တတိယစာပေမှာကိုဒီလိုနှစ်မျိုးခွဲကြတာကိုတတိထားဖို့လိုတာပေါ့စာပေမှာကိုပဲတတိဆိုတာတဲ့အခုလုံးဆယ်ကိစ္စတွေပေါ်မှာဒီစိတ်ဆိုင်နေတာတတိထားနေတာလောကရဲ့နှစ်ပေါင်းများစွာကပြောခဲ့တာလေလောကရဲ့နှစ်ပေါင်းများစွာကလုပ်ခဲ့တာလေကိုအမှတ်ရတာဟောနှစ်မျိုးပေါ်တာဒါကြောင့်ဘုလိုတတိဆိုတာတချို့ကငငယ်လေးတွေအမှတ်ပြီးကိုယ့်ဘဝကိုပြန်ပြီးတော့ဖြေထုတ်ကြည့်လူဘဝရောက်လာတဲ့အခါကျတော့ကိုယ့်ဘဝကိုပြန်အောင်မိတ်ကြည့်ဘယ်ရည်ရအောင်မှတ်ပြီးတယ်ပေအရွယ်ကစပြီးတော့ကိုအတိတ်တရားဝင်လာတယ်လေမှတ်မိတဲ့စိတ်ဝင်လာတယ်ဒါတော့သတိထားဖို့ဘုန်းကြီးတော်မမရရငါးနှစ်လောက်မှမှတ်မိတယ်လို့ထင်တယ်ရှေ့ပိုင်းကနေတည်းမှတ်ပြီးတော့ငါးနှစ်အရွယ်လောက်ကတော့မှတ်ပြီးသူရကဘာစီကြီးဖြစ်လာတဲ့အခါကျတော့ကျွေးညီတော်ဆိုတဲ့နေဉဏ်ကြီးတစ်ဆင်းကတက်တက်တက်နဲ့လျှောက်ပြီးတော့ဆက်တနတ်တဲ့ယန္တာမှတ်မိတယ်မှန်ပါဘူးအဲ့ဒီအချိန်ဆိုပြန်ပြတ်မယ်ဆိုရင်တော့၄မြေသားငါးမြေသားလို့ရှိသေးတယ်ပေါ့မှန်ပါဘူးတော်ရမှာပုံလာတာတွေပါလေမှတ်ပြီးတယ်ဒါမှတ်ပြီးတာလေးတွေပြန်ပြီးတော့ပြောတယ်နော်အတဏ္ဍာထဲမှာမှတ်တမ်းတင်ထားတဲ့ကိုရရာဆရာတော်ကြီးတပါးကတော့သူကဖာမီရဲ့နာမှာငါလာလာငါရက်လာအဲ့ဒီအရင်မှာသူ့မိခင်ကကုန်းပြီးနန်းလိုက်တဲ့အခါကျတော့ခေါင်းပေါ်ကစတုံးကြီးသူ့ရင်ဘက်ကိုပြုတ်ကြတာသူ့ဟိုရင်ပန်းကုန်းကြီးပြုတ်ကြတာသူမှတ်မိတယ်ကဲဖာမင်းကြီးရောငါရက်လို့ကဲနေအဲ့ဒီလောက်ကစပြီးတော့သူမှတ်မိတယ်သူ့အမေကကုန်းပြီးတော့နန်းလိုက်တဲ့အချိန်မှာခေါင်းပေါ်ပန်းထားတဲ့ပန်းကုန်းကနေသူ့ဘက်ပေါ်ပြုတ်ကြတယ်ဆိုတော့သူမှတ်မိတယ်ကဲကောကူကူမှာကိုယ်ရဲ့ချိန်ကစားမှတ်ပြီးတယ်ဆိုတာလေးကို
ရှာကြည့်လိုက်တယ်ဆိုရင်တရားနဲ့တရားတို့ကြမယ်မထင်ဘူးเนาะမှန်ပါပါအဲ့တတိဆွမ်းအားခြင်းဟာတရားနဲ့တရားတို့ကြသူကတင်ညာနဲ့တွဲထားတာထိကတင်ညာဗလက်ခံတာခံရတဲ့တင်ညာကတတိကိုဆွမ်းအားဖြတ်စေတယ်ဒါကြောင့်လို့တင်ညာနဲ့တွဲရအေးတတိဆိုတာကောင်းတဲ့ဘက်မှာသုံးရတယ်တတိဆိုတာအရေးပါတဲ့အရာဖြစ်တဲ့အတွက်ကြောင့်နိုင်ငံ7ပါးထဲမှာလည်းတတိပါတယ်ဘုရင်9ပါးထဲမှာလည်းတတိပါတယ်တတိဆိုတာအမြဲတမ်းလိုအပ်တယ်တတိမလိုအပ်တဲ့အခါမရှိဘူးပညာဖြစ်ဖို့ဆိုတာတတိမပိုင်လောကမဖြစ်နိုင်ဘူးဘုရင်တတိရဲ့ဆွမ်းဆောင်ချက်ဒီအာယုံပေါ်မှာစိတ်ဆိုင်ထားလို့ညံ့တာတူတောင်းရှိတယ်သူကသိနိုင်စွမ်းတော့မရှိဘူးအမှန်ပါပဲသိတာကပညာပဲဘုရားမြေလောလောတဲ့သဘောပေါ့။ယေရှုကကြည့်ပြီးတယ်ခြေတော်ကလမ်းလျှောက်တယ်ဆိုတော့ပဲ။ကြည့်ရင်စာအုပ်ကိုဖတ်တော့မယ်ဆိုရင်လက်ကစာအုပ်ကိုဖွင့်ပြီးယေရှုကစာအုပ်မှာဖွင့်နိုင်တယ်နဲ့သူကကြည့်ရင်ကြည့်နိုင်တယ်။အဲ့ဒီသဘောပဲယေရှုနဲ့လက်နဲ့ပေါင်းပြီးတော့စာအုပ်ဖတ်လို့ရတာပေါ့။တတိနဲ့ပညာပေါင်းပြီးတော့မှတတိကမှတ်ချက်ကလေးပေးရလို့ပညာကသိရတယ်တတိယအမှတ်မပေးလို့ရှိရင်ပညာကမသိနိုင်ဘူး။ဟောပူပေါင်းဆောင်ရွက်မှုသဘောလေး။အဲတတိယအမဲ့အမတန်မှအရေးကြီးတာဖြစ်သောကြောင့်မြတ်စွာဘုရားမဂ္ဂင်7ပါးထဲမှာလည်းတမ္မာတတိလို့ခေါ်တယ်။ကုသင်9ပါးထဲမှာလည်းတတိတန်ကုသင်ဆိုပြီးတော့ထိုက်ကနေထားပြီးတော့ခေါ်တယ်။အရေးပါတဲ့သဘာဝတရားတစ်ခုဖြစ်တဲ့သူကတိုးတက်ကြီးထွားလာအောင်လုပ်ဖို့ရတယ်။သူတိုးတက်ကြီးထွားလာနေရင်အခုတို့တရားတွေလဲနေလေပေါ့သူ့ကိုပြုတ်တဲ့ကြီးထွားတော့လုံးတဲ့နေ့တွေမြတ်စွာဘုရားကမဟာတိရိဒံတုတ်မှာခေါ်ထားတယ်လေမဟာတိရိဒံတုတ်အာယုံ၄မျိုးပေါ်မှာကာယဆိုတဲ့အာယုံပေါ်မှာဝေဒနာဆိုတဲ့အတွေ့အကြုံပေါ်မှာစိတ်ဓာတ်လို့ဆိုတဲ့စိတ်ဘောတွေပေါ်မှာဓမ္မလို့ဆိုတဲ့ဉာဏ်နဲ့အနေထားတွေပေါ်မှာစိတ်တတိကိုမွေးတူပြီးတော့ပြရတယ်တတိကိုတိဆောက်ပြီးတော့ပြရတတိပဏ္ဏတော့နော်အားပါပါစားရင်စားတယ်လို့မှတ်သွားရင်သွားတယ်လို့မှတ်ဆိုတတိကိုမွေးပြင်နေတာလေးချင်ပြီးတော့လုပ်နေတာအဲ့ဒါကအမှတ်မှန်မဟုတ်ဘူးနော်အားပါပါကြည့်လေဘုရားတို့တွေဘာတတိကင်းနေတယ်လဲဆိုတာစဉ်းစားကြည့်တယောက်လဲကွာလို့ထိုင်နေလို့ရှိရင်စိတ်ကအော်ငါထိုင်နေတာပါလားလို့မသိဘူးတခြားတွေးနေတာပဲစိတ်ကဘုအတိတ်ရောက်ခြင်းရောက်နေမယ်ဟိုနောက်တည့်ရဲ့အတွက်ရောက်ခြင်းရောက်နေနေမယ်ကိုဘာလုပ်နေလဲဆိုတာစိတ်ဆက်ကြည့်ရအမှန်တန်ရှာတယ်ဒါကြောင့်မလို့စိတ်ဓာတ်တွေမှာပရိပရံကျင့်စဉ်ကိုပြတဲ့အခါမှာရှိခန္ဓာကိုယ်ရဲ့လှုပ်ရှားမှုတွေအားလုံးကိုမှတ်နေအောင်ကြိုးစားတာအမှတ်ပါမှတ်ပါဆိုတာဒီတတိဝိပိပေးတာပဲမှန်ပါလောကတတိတခုရလာလို့ရှိရင်တတိခြေခံလိုက်တာနဲ့နောက်ကပညာဉာဏ်လိုက်တာအဲ့ဒါလည်းဟိုလိုတတိယနဲ့အမှန်တမ်းမှအရေးပါတဲ့စိတ်ကိုဖြူစင်ဖို့အတွက်အရေးပါတဲ့အားစုထဲမှာအရေးပါဆုံးအရာတစ်ခုလို့ဒီလိုမှတ်ရမယ်တတိယသခွာတပ္ပတိကံမောရာမိဘုရားတပ္ပတိကအချိန်မရွေးလိုအပ်တာကတော့တတိယခုနကတပ္ပာဆိုတာအချိန်မရွေးလိုအပ်တဲ့ဟာမဟုတ်ဘူးတတိယကတော့အချိန်မရွေးလိုအပ်တယ်ကောင်းပြီတတ္တတတိနောက်တစ်ခုကဟိပိပတ္တပ။ဟိရိဆိုတာရှက်တာဆက်ဆုပ်တာပုတ္တပဆိုတာကြောက်တာ။ရှက်တယ်ဆက်ဆုပ်တယ်ဆိုတာဘာကိုပြောတာလဲဆိုရင်မောင်းတာတော့မရှက်တယ်၊လိမ်ကြောက်မှရှက်တယ်၊မကောင်းတာလည်းကောင်းမှရှက်တယ်။လူရှိရှိမရှိရှိသူကရှက်တယ်လို့ရှက်တာ။ဒီဟာခီရီဆိုတာကကိုယ့်ကိုရှက်တယ်။ကိုယ့်ဒိဋ္ဌံကိုလောအောင်ထိနေ။ဘုရားလောကမှာတိတ်ရှက်တယ်။ဘတော်ကစားလိမ်မိပြန်အောင်နောက်လိမ်ကြတာဝါလာလိမ်ကြတာဝါလာလို့ရှက်လို့မဆုံးခီရီဖြစ်နေလို့ရှိရှင်နော်။ခီရီမရှိတဲ့ကိုယ်ကလည်းရှက်ကိုမရှက်ဘူးလေ။ရတဲ့ပြန်တိုက်။အဲ့ဒါကြတော့အဟိဒီကလို့ခေါ်တယ်။အကုသိုလ်ပဲဥဆောင်သွား။ခီရီဆိုတာရှက်တယ်။ရှက်တယ်ဆိုတာကိုယ့်ကိုယ်ကိုဒိဋ္ဌံကိုထိနေတာပြောတယ်နော်။ငါလေးလူရမဟုတ်တာမလို့ဘူးကိုယ့်ရဲ့ကိုယ်ဒိက္ခာကိုထိနေဟောဟိကိုယ့်ရည်တွေကိုကိုယ်အားကိုးရည်ဟိဥတ္တပ္ပဆိုတာ
ကောင်းတာလုပ်ရတယ်လက်နဲ့ကြောက်တယ်သူကြတော့ဘာကိုထိဘာကိုစိတ်တွေးပြီးတော့ချိန်ရလို့ဆိုရင်ကိုယ့်ရဲ့ပါဝင်ခြင်းကိုယ့်ရဲ့ပါဝင်ခြင်းရှေ့မှာမျက်နှာမပြရဲမှာကြောက်တယ်အော်ငါဒါလေးလုပ်လို့ရှိရင်ငါအမေအထိကိုင်နေအဖေအထိကိုင်နေငါမျိုးတွေချိန်ကိုင်နေငါပါဝင်ခြင်းချိန်ကိုင်နေဟောသူကဒီလိုစဉ်းစားဟိရိယကဒီလိုမဟုတ်ဘူး โอ้งาอเยชินนี่ฉีกไกลเลยงาดูแล้วดิกองเดียวผิดกันนั้นเนี่ยอกุโลฤโลยงาโกงาฉีกไกลเลยโหอ่ะบ่งาปาวัจฉินฉีกไกลเลยเนี่ยครุษะลงมาอตวยจินน่ะกว่าเลยอกุโลก็ช่างตาจินเนี่ยดูดูเว้ยฮิริปัตตะปะเตยเยชิเลยลูกยัสสะพะยาก็โลกะปาละเตยะหลุขอเลยฮิริปัตตะปะนี่เด้ลูกโลกะนี้โหเทนี้ช่อๆไปถ่าล่ะ တော့ကမဟိရိဥဒ္ဒကမရှိတော့ဘူးဆိုလို့ရှင်လူလောကကြီးဟာတိရစ္ဆာန်လောကကြီးနဲ့ရောထွေးသွားတော့မှာပဲလူတွေကတိရစ္ဆာန်နဲ့အဆင့်တန်းမြင့်နေတာကိုမြတ်စွာဘုရားရဲ့အလိုအမြင်ဟိရိဥဒ္ဒကပါရောက်ကိုပြောတာမှန်ပါဗျာဟုတ်ကဲ့လားမှန်ပါဗျာလူတွေကလူတိုင်းကဟိုအဆင့်မြင့်တယ်ကြီးမထင်နဲ့တော့ငါနဲ့ရေပြိုင်ကိုရင်လူရှုံးမထင်နဲ့ ดูเยชุบเนี่ยแม่เนี่ยเปลี่ยนไปก้าวเปลี่ยนไปเลยดูตัดกันมาแล้วดูดิหมายสุดสินนี้เนี่ยเปลี่ยนไปแล้วอาสาญาณเลยส่วนไม่ดูชุบดูไม่ชุบมาเลยสินเราไม่อ้างกองเนาะโหตริษันนี่เล่าเลยอภิมตังงาฤาเลยเยกูไม่คุ้นไหนกูเยกูฉันเปลี่ยนเลยงาเป็นเปลี่ยนคุ้นไหนเลยเนาะดูเย็นน่ะเปลี่ยนด้วยอ่ะแม่ตุบพี่แล้วก้าวเลยเปลี่ยนไม่อยากรู้ เออสวัสดีตาดิฤจิไกลเลยဆိုလို့ရှင်လူရဲ့အမြင်ကလည်းတိတ်နှကောင်ရဲ့ဂျိုးသေးရဲ့ဟိုရင်းရဲ့လင်းလုံးရဲ့ညလုံးအောင်မဆူရှာဘူးလင်းလုံးဆိုတာဟိုအမြင်ကြီးကကြည့်လို့ရှင်ဒီညက်ကလေးတွေကြားထဲမှာမွေသွားနေတာတို့ကြွက်ကလေးတွေသွားတာတို့ညရတယ်သူညလုံးကလူညလုံးနဲ့တာပဲမှန်ပါဗျာအဲ့တော့ဒီညအတိုင်းတာတွေရဆိုရင်သူတို့ကကိုးတာ อันนั้นน่ะคือลูกเนี่ยตะคองว่าโกสิกตะคองเราต้องเสร็จแล้วเนาะตัวเราอกงดิบาทะก็ยောက်ตาไปเออสวัสดีตะติจินเปลี่ยนญาณไปดิตาลันตะติใจมั้ยสิลูกก็ตริษันนี่ก็ชุบนี่ล่ะอะยาใช่มั้ยเสร็จแล้วจิเออลูกก็ตัวเนี่ยตาก็ตะคุกว่าแล้วสิอติญญาณอติญญาณชี้ดิด้วยจากปริษันนี่อารมณ์ประมาณ 5 เจ็ดตอนแล้วพี่รู้เจอไอ้น้องเบรนบอดนี่ถ้าพอติญญาณน่ะไอ้นี่แหละนอกตะคุเจอน่ะบารู้สุขุเจอได้ที่ไปก็ได้พี่รู้ว่าน่ะว่าชื่อนี่ด้วยจังทุกข์กงเทศะอภิชื่อนี่พี่รู้ว่าน่ะว่าไม่ชื่อกงเทศะแม่ได้ปุ๊บขึ้นมาเลยมันแล้วแต่รู้ไม่สอบยากก็ดอกกะปาละหลุล้อกะนี้โหเทนๆช้าๆนี่เนี่ยเตียะเนี่ยดาวิแล้วตุกกะ ดูเรียนที่ชุเซนก้าวมุ่งชั้นน่ะเรียนได้หมดด้วยชุเซนสีได้เตียะหลุญาณสอนเนี่ยฮอดมาแล้วครับนอกจากว่าเรียนที่อุตตปะสุดาฮะเทวธรรมเตียะหลุเนี่ยฮอดเทวธรรมสุดาณฑิกะตัมโพธะได้เตียะอนันตัมโพธะณฑิโดยสุดะเนี่ยมาเทวะโตมุ่งชื่อได้ภิกขุเมนุได้ปุคคุลนี้จะต้องตัมมุติเทวะหลุขอ တဏှိယုတ်တို့မင်းမျိုးတွေတန်ဖိုးတည်ဒီဝါကိုယ်တို့လည်းဟိရိဥဒ္ဒဘာရှိရတယ်တဏှိယုတ်တဲ့ပုဂ္ဂိုလ်ဟိရိဥဒ္ဒဘာမရှိဘူးဆိုလို့မဖြစ်ဘူးเนาะမှန်ပါဗျာနောက်တစ်ခါဥပပတ္တိဒေဝတဲ့တကယ်ကိုနတ်ဘဝရောက်သွားတဲ့နတ်တရားလည်းဒီဟိရိဥဒ္ဒဘာတန်ဖိုးရှိတယ်နောက်ဝိတ္တုဒ္ဓိဒေဝဆိုတာရဟန္တာပုဂ္ဂိုလ်စင်ကြယ်သွားတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂို
ဒီဝတ္တမဆတ်ဆိုတာရှိတယ်။ဒီဥဒ္ဒဘကိုဒီဝတ္တမနတ်တို့တန်ဖိုးထားတဲ့တရားလို့ဒီလိုနာမည်ပေးထား။ဟုတ်ပါဘူး။အဲဒီဇာတ်လမ်းလေးရတယ်စုဝေသားနဲ့ကောင်းတယ်။ဘုရားကောင်းကအဲဒီတော့ကမဟိမဟိတာကုမာတတိမဟိတာကုမာတာလို့ခေါ်တယ်။မေနာဘွာ ဒီအရင်ကတည်းကစန္ဒကုမာရတယောက်အတူတူရကုမာရ။ဒီကောင်ကအကြောင်းကိုရပြောတဲ့ရောက်သွားကြ။တော်တဲ့ထွက်သွားကြ။
ตอนนี้ยังไม่ได้ทานเจ้าหม้อหม้อประมาณเลยยีเต้าเช่นนั้นยีเต้าเช่นนั้นตอนนี้ว่าไอ้เนี่ยยีชาไข่เนี่ยมันเอเยซึ่งดูเรียกุมารอะไรก็ได้แต่ตัวความเป็นเลยยีเต้าดูเป็นเลยยีข้าเกศอยู่ยีน้อยชาไข่ตอนนี้จะอะไรเนี่ยยังไงยีกันยีคือด้วยโอ้ยยีว่าจีเซ่เนี่ยตุนี้ยังกุมารอะไรก็ได้ข้าเก่งเก่งเส้นยี่ยานั่นได้ยังชิ ยีนี้อะไรกันเนี่ยมองว่าประมาณอะไรกันเนี่ยยีกันเนี่ยรู้อะไรเส้นหัวใจยีกันเนี่ยเส้นอะไรอยู่เลยไม่ยีเนี่ยพันสวยทั้งรู้เลยเห็นยังไงไอ้ที่ยีกันยีกันเรคคัตตาลูประมาณยีกันเรคไคลูคอยเรคไคเอเดเบงาเรคไคเดวะอัตติสองยีซาลาที่เนี่ยมาดูว่าสองเนี่ยสองเนี่ยยีที่เที่ยวเวลาเนี่ยพันสันปิงกุลูเวทบ้าง ไอ้เมนารีโอขั้นอะไรตุนีการเนี่ยเส้นเลือดตัวพันธุ์ดูสิพันธุ์ดีแล้วตุนสามในเวงอาบารุสิตุนี้ก็มุ่งเชียร์ไหมตุนบาเมรุสิเมนเดียวธรรมะตีดันล่าสุดนี้ก็มีเมนเดียวธรรมะสบายเลยนั่นเด็กดังดูสิเรียนภาษาบาลีเมนเพราะว่าวิจารณ์มันนั่นเองใช่ไหมว่าเดียวธรรมะสบายนี่รู้นารู้ขอรับมาเลยสิอันนี้ก็มันดีรู้ชี้เลยสุด เราใหญ่เนี่ยเช็ดทางเราเองเนี่ยเช็ดทางมาสาวเดียวเอเมนูเนี่ยตุนี้กูมาจ้าหน้าจีน่ายีขัดว่าจ้าหน้าจีน่าจะสรุปยังเช่นเดียวกันเลยไม่ยิงเลยไล่ตัวสุดหรอกสานะกูมาแล้วไล่ยังไล่มาแล้วตัวนั้นมองมองปั้นมาเลยยีอะไรสาระเสียอันนี้เนี่ยนะตัวนี้ สิ่งนี้ยังได้ดูสิว่ายี่ยี่ชั่วอะไรน่าว่าชาลองไปสู้เพื่อยี่ชั่วยี่กันเนี่ยเส้นอะไรคนอะไรไม่ยี่เนี่ยพันอะไรไม่ได้ใครจะมีคนอะไรมีคนมีอะไรไม่ดีว่าธรรมะสุรตีนะสิดีว่าธรรมะสุรเอชีอันนั้นเปล่าเนี่ยเปล่าธรรมะเนี่ยยังชีเนี่ยถูกปะไม่ยากยิ่งเงี้ยเนี่ยสุรหะชีมันมังชีมันมายพันอะไรไปตัวเอริจันว่าพยายาม ไม่ตาตุมาระตัวไม่ตาตุมาระไล่ละพยายามเราสุดเลยเป็นผู้ทำเป็นชีวิตเส้นงานยังจะอาศัยเนาะมาแล้วเป็นเอเดจาวุลูกูกูเส้นงานยังสุดตัวลูกพี่ละนะหมอกูหนูว่าเส้นจะได้เด็กอะไรถ้าลูกเป็นยังยังรู้สุดถ้าสุดแล้วตัวลูกจะได้รับเป็นลูกจะได้ยังไงก็ตัวเป็นยังจะได้เนาะมาแล้วเป็นตัวเป็นเนี่ยเป็นยังร้องจะดองไอ้เนี่ย พี่เราตัวนี้ดูเช่นนะตัวนี้ว่าพี่เราหมอบไปตัวนี้ดาวซาลีเนี่ยพี่เราป้าลีเนี่ยมีเยอะเป็นผู้รู้มากเพราะกันจำเรื่องอะไรประมาณได้ไหมเคนี่เบลูเคนี่บอลตุ้มเคนี่บอลน้องดูนี่เอาเลยสิยันมาเนี่ยมาสุนเคนี่เบลูเคนี่บอลดูยันน่ะใช่ไหมพี่อาจารย์จะไม่สุนพี่เราเนี่ยว่า คือนี่เดียวเราดูไม่เอาสุดแล้วผมมาตั้งสงสารมันชีวิตเลยเดียวเราเดียวเราใช่ไหมที่ว่าตั้งสงสารมันชีวิตเอ้ยเดียวเราไม่สุดแล้วเดียวเราเส้นงานยังชีวิตไล่ล่าเลยยี่กันยังไงขนาดเส้นทางมันยังไงเดียวเนี่ยทีละอันตัวละเดี๋ยวแกขัดหรือว่าเดี๋ยวสิเชียร์ก็ดูใส่ชีพอาเชียร์ไม่ใช่ที่การไม่กดตัวเลยเชียร์ก็เส้นเชียร์ไม่ใช่แต่เชียร์ชีวิตสุดที่ได้ทำมาแล้วที่แต่เดียวเราเนี่ยมันเส้นทางยังไม่ขอดเนาะอายะขัดเองมันตัวเส้นทางเลยด้
တယောက်နဲ့ဒီကောင်ဖမ်းတာဖြစ်မယ်ပေါ့စဉ်းစားလည်းမစဉ်းလက်ပတ်ပြီးကြည့်ကဲခတ်ဒါပေမဲ့လက်ထဲမှာတော့ဓာတ်ကိုမြဲမြဲဆုပ်ထားတယ်အဲ့လိုကြည့်တဲ့အခါကျတော့မစဉ်းတော့ဘူးဘယ်လိုကဘာလို့လို့မရလုံးမရတော့သူကပါဆွေးလောက်တာပေါ့စီးရုံနဲ့ထားပြီးတော့သူကနေတော့ကနေအခြေခံပြီးလက်ကြည့်တော့လူတယောက်အပြင်ဆောင်အာခင်ဗျာခရီးတော်နဲ့ဒီလေချွေးတန်နေတဲ့ဘာသာ
ဒီမပြားရေလမ်းကြီးရဲ့ဒီအေးစိတ်တော့ချိုးပါမကြီးလေးသူကဆွဲဆောင်တပြားတိတ်အေးတာပဲရေရဲရေချိုးပြန်ချိုးပါလားတောက်ပါလားဒီထဲမှာဆိုတော့ဘုရားတော်ကကြိုးရကောင်ကိုကြည့်ကြည့်တဲ့အခါကျတော့ဘလူးဆိုတဲ့ကောင်လက်ဖူးမောက်တယ်နော်လက်ရောင်ကလည်းလည်းကောက်တယ်လက်ဖူးမောက်တယ်နှစ်ရောင်ကောက်တယ်ခဏကြည့်လိုက်တော့တူတူလေးတယ်အဲ့ဒါကိုကဲခတ်အလူမြင်တဲ့အခက်ခံပြီးပြည့်စင်နော်ဒီလူရဲ့အင်္ဂါလက္ခဏာကိုခဲခတ်ရတော့အဲ့ဒါလေးခဲခတ်တော့အဲဒီကောင်ကဒီဆောက်တယ်လို့လူချက်တော့လို့ဆိုပြီးတော့ဒါဆွဲတော့မြင်ဒီဒီချက်ဆောက်တဲ့ကောင်လာလူမေးတော့ဟိုကမတည်ရဲဘူးဟုတ်ပါဘူးဘာကြီးနေအောင်ခဲခတ်တာမှမလားလို့ဆိုဟုတ်တယ်ဒါပေမဲ့ဆင်းတဲ့ဒီကိစ္စနဲ့ဆားနိုင်လားလို့ဆိုမဟုတ်ဘူးလေသူ့ကိုဝိဒ္ဓမနာမင်းကြီးအပိုင်စားပေးတာဆင်းတဲ့လူတိုင်းတော့မစားရဘူးဒီဘဝမှာမသိဘူးဆိုတဲ့ဒီမှာသူကစားလို့ရတယ်ဒါပေမဲ့ကဒီဘဝမှာဆိုတဲ့တရားရဲ့အဖြေကိုသိချင်တာလားလို့ဆိုသိချင်တယ်ဘယ်ကဟောပေးမယ်ပေါ့ငါဟောမယ်ငါအဖြေသိတယ်လို့ပြောပြောတော့ကောင်းပြီလေအဲ့ဒါဆိုရင်ငါသိသိချင်တာအဲ့ဒါသိသိချင်တော့ငါဟောတယ်ဆိုရင်ဟောပါဆိုတော့ဒါဒီကတော့မဟုတ်နိုင်ဘူးငါကြည့်ချွေးနေရေရေချွေးအောင်ဟုတ်သူကလည်းအကြက်ကဘုရားတော်သူရေချိုးကရေကြည့်တယ်ငါရေလဲစားရပြီအခုမဟုတ်နိုင်ဘူးလေရေလဲချိုးရနေဒီပုံနဲ့ကမဟုတ်နိုင်ဘူးဆိုတော့ဟိုကရေတွေလောက်ပြရတာပေါ့ရေတွေလောက်ပြီးတော့တရားပိုင်နေပါလေစင်ပေးပြီးတော့မှအဲ့ဒီမှာဘုရားကလည်းတရားဟောလိုက်ခိလိဥဒ္ဓမ္မတမ္ပဏာဒုက္ခဓမ္မသမာဟိတာဩခိရိနဲ့ဥဒ္ဓပ္ပဆိုတာဒါဓေဝဓမ္မပဲတဲ့တခြားဟာကိုပြောတာမဟုတ်ဘူးတန်တော်တပ်ဝိရိတာဣတိဓေဝဓမ္မတိဩစရိပညာရှိသူတော်ဟောနေတာပြောကြတယ်ဟောဒီခိရိနဲ့ဥဒ္ဓပ္ပကိုဓေဝဓမ္မလို့ခေါ်တာတခြားဟာခေါ်တာမဟုတ်ဘူးခေါ်လိုက်တော့အဲ့ဒီဟာဟိရိအဖြေမှန်ရပြီဆိုပြီးတော့မှတ်တာဝန္တာရဲ့အခါကျတော့တရားမှားရတဲ့သူဝန္တာတာပေါ့ဝန္တာတော့ဓမ္မပူဇာအနေနဲ့ညီညီအောင်လည်းတယောက်ပေးမယ်ပေါ့ပြန်ပေးမယ်လွတ်ပေးမယ်နေအောင်တော့ပေးနိုင်ဘူးဓမ္မပူဇာဘယ်လိုရလဲဈေးစစ်တည်းနော်ဓမ္မပူဇာအနေနဲ့ညီညီအောင်လည်းတယောက်ကိုပေးမယ်ဘယ်လိုယူရောဆရာတော်စဉ်းစားတရားတော်ဆိုတာဘာလို့မစဉ်းစားလို့ဘယ်တော့မှမလုပ်အဲ့ဒီမှာသူကညီနှစ်ယောက်တည်းကတယောက်ကအရင်သံဃာကုမာရဆိုတာမအေးဘူးအဖေးဘူးသူကြီးကကုမာရဆိုတာအဖေးသာတူတာအမေကွဲတယ်အဖေးဘူးမေကွဲအဲ့တော့သူကဘာရေးလိုက်လဲဆိုတော့အဖေးဘူးမေကွဲဖြစ်တဲ့သူကြီးကကုမာရလေးကိုယူလိုက်တယ်အငယ်ကောင်လေးကိုယူလိုက်တယ်မင်းအငယ်ကောင်လေးကိုဘေးဓမ္မပူဇာအနေနဲ့ကောင်ဆိုတော့ဘလူးကြီးကဟာဟာဟာနဲ့ယူပြီးခင်ဗျာဒီဝါဓမ္မတော့သိတယ်ဒါပေမဲ့ခင်ဗျာမလိုက်နိုင်ဘူးတဲ့လောကကျင့်ဥကိုခင်ဗျာမလိုက်နိုင်ဘူးတဲ့အဲ့ဒီခေတ်ကလောကကျင့်ဥကဘာလို့ဆိုရင်အကြီးကိုဦးစားပေးရအငယ်ကိုဦးစားမပေးရအကြီးကိုဦးစားပေးမှကြည့်ဒီရေဘုရားဓမ္မပစာယံဒီနရာဓမ္မကတော့ကြီးတယ်ဘုန်းကြီးတွေဆိုရင်လည်းဒီဝါကြီးရဲ့ကိုတော့ဝါငယ်ရဲ့ကိုတော့ရှိခိုးရမှာမှန်ပါဗျာအကြီးကိုဦးစားပေးရတဲ့ထုံတန်းစင်တာရှိတယ်အကြီးနဲ့အငယ်ခင်ဗျားအခုအငယ်ကိုဦးစားပေးရဆိုတော့ခင်ဗျားတရားတော့ကချင်းချုံးကိုခင်ဗျားမလိုက်နိုင်ဘူးတဲ့ဒေဝဓမ္မတော့သိပါလေခင်ဗျားဒီဘက်တော့ခင်ဗျားလိုရပေါ့သူကအဲ့ဒီကြတော့မှခင်ဗျားတော့ဆက်ပြောတာငါသိရဲ့တဲ့ငါမလိုက်နိုင်တာမဟုတ်ဘူးငါတို့တော့တွဲထွက်လာတယ်သူ့ချောင်ထွက်လာသူကပြဿနာကောင်းတပည့်တော်ဆိုတော့သူ့အမေကသူ့ကိုဘယ်ရင်ရောက်ဖို့အတင်းပူဇာနေလို့သူအဖေကိုအတင်းကပ်ပြီးတော့မင်းမြောက်ကိုပြောလို့လို့အဖေကလည်းမင်းတို့တော့ရှောင်းနေကြအောင်ဆိုလို့လို့ထွက်လာတယ်ဒီကောင်ပြဿနာကောင်းတော့ရောက်တော့ငါတို့ကနေပြီးတော့ဘလူးစားသွားတယ်လို့ပြောရင်ဘူးမရေပါမဟုတ်တော့ဘူးလေဒီကောင်ဖြောင်းခဲ့တာလို့ပဲထင်ပါဘာလို့လဲဆိုတော့အမေကြီးကိုပြေးလဲအမေကြီးကိုပြေးပြီးကောင်လေးခေါ်သွားပြီးတော့ဒီကောင်ကတော့တတ်ပြစ်ခဲ့ကြတာပြီးတော့မှဘလူးစားတယ်လို့လိန်ပြောတယ်လို့ငါတို့အဲ့လိုအဆူဆွဲခံရမှာတဲ့ဘယ်လိုမှဖြေရှင်းလို့ရမှာမဟုတ်ဘူးတဲ့ဒီပြဿနာဟုတ်မှာမဟုတ်လားမှန်ပါပါဘုရားသူသေးတယ်အမှန်ပဲလေမှန်ပါပါ
ဲ့ဒါကြောင့်မလို့တဲ့ငါပြည့်တယ်ငါပလိုက်နိုင်တယ်မဟုတ်ဘူးဒီပြဿနာရှိလို့ငါအငယ်ပေါင်းကိုရွေးတာလို့ဆိုတော့ဘလူရဲ့သဘောကြတယ်အဲ့လိုဆိုရင်ဓမ္မပူဇာနှစ်ယောက်စလုံးပဲပြေးပါလေအဲ့ဒါဒေဝဓမ္မစာမှာလာတယ်ဤဒီပဋ္ဌာန်စာအဲ့ဒါပြောနော်မှန်ပါလားအေးဤဒီဆိုတာကိုယ်ကဒေဝဓမ္မကိုကြည့်ပြီးတော့ကိုယ့်ရဲ့အရွယ်ကိုကြည့်တယ်ဣတိဖြစ်ပေါ်ရာအကြောင်းတွေကစဉ်းစားရကိုယ့်ကိုယ်ကိုစဉ်းစားပြီးတော့ဣတိဖြစ်တယ်။ဘယ်လိုဣတိဖြစ်လဲ။အော်ငါအရွယ်နဲ့ဒါမလုပ်ထိုက်ဘူး။ဟောဒါစဉ်းစား။ငါတို့ဘုရားကြီးရှိတဲ့ပုဂ္ဂိုလ်အနေနဲ့ဒါမလုပ်ထိုက်ဘူး။ငါတို့အမျိုးပေါင်းသားအမျိုးပေါင်းသမီးဖြစ်ရတဲ့ဒါမလုပ်ထိုက်ဘူး။ငါတို့စဉ်းစားဉာဏ်ရှိတဲ့ပုဂ္ဂိုလ်ကဒါမလုပ်ထိုက်ဘူးဆိုပြီးတော့ကိုယ့်ရဲ့အရည်အသွေးတစ်မျိုးမျိုးအာရုံပြုပြီးတော့ဣတိကိုတိုးပွားစေရမယ်။မကောင်းတာမလုပ်ဖို့ရှောင်ကျင်တဲ့သဘောတရားတစ်ခုပဲเนาะမှန်ပါပါဗျာဘုဒ္ဓဘာသာကတော့အဲ့လိုမဟုတ်ဘူးတဲ့ကိုယ့်ရဲ့ပတ်ဝန်းကျင်ကိုစဉ်းစားတယ်ဒါကြောင့်မလို့ဟိဒီဟာအစ္ဆဒသမုဋ္ဌာန်းကပုဂ္ဂိုလ်ကိုကြည့်ပြီးတော့ဟိဒီတရားကိုဖြစ်ပွားစေရတယ်ဘုဒ္ဓဘာသာကတော့ဘိက္ခာသမုဋ္ဌာန်းကိုယ့်ရဲ့ပတ်ဝန်းကျင်ကိုကြည့်ပြီးတော့ဘုဒ္ဓဘာဖြစ်ရတယ်ဘယ်လိုထူးခြားမှုရှိတော့ဆိုလို့ရှင်နှစ်ခုစလုံးမှာတော့မကောင်းမှုမလုပ်ထားခြင်းတူတူပဲတို့တို့စဉ်းစားပုံရင်းกว่าတယ်ပေါ့ဟုတ်ပါဘူးကျမ်းစာတွေမှာဥပမာပေးကြတာရှိတယ်ပေးတန်တုံးကြီးတဲ့တတုံးမှာတော့မိကိုရဲနေအောင်ဖုတ်ထားတဖက်ကမိရဲနေတယ်တဖက်ကတော့ဘာလို့ဆိုအညစ်အကြေးတွေလူးနေတယ်အဲ့ဒီနှစ်ခုမှာဟိုဘက်ကလေးရဲရဲဖြစ်နေတယ်ဒီဘက်ကဟိုဘက်ကရင်ပူမယ်ဒီဘက်ကလို့ရှိရင်ပေးမယ်ပူမယ်နဲ့ပေးမယ်ပေါ့ပေးဟာကံပေးမှာကြောက်တော့လေဟိုဘက်ကလည်းမကံဘူးပူမှာကြောက်တော့ဒီဘက်လည်းမကံဘူးဟုတ်ကဲ့ပါလားမကံဘူးနဲ့ရှောင်ကျင်တယ်အဲ့တော့ဟိဟိဆိုတာပေးမှာကြောက်တာနဲ့တူတူပဲဘုဒ္ဓဘာဆိုတာပူမှာကြောက်တာနဲ့တူတူပဲနောက်ဆုံးမှာမကောင်းမှုအမှုတို့မလုပ်ဖြစ်တာအဓိကပဲလို့ဆိုရှင်။တလားပါဗျာ။ဒါကြောင့်မလို့ဒီကြီးတွေဥတ္တပတရားနှစ်ခုကကိုယ်တန်မှာမရှိသေးရင်ရှိအောင်လုပ်ရမယ်။ဒီဥတ္တပမရှိတော့ဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်တရားဒီအရှင်းမဲ့တဲ့ပုဂ္ဂိုလ်ဘွားရောက်ပြီးအာဟိရိကလွတ်တယ်မှာ I don't care ဘုရားဒီပစာကူလေးဆိုပြီးရက်လက်ရောအရင်လုပ်တာကိုပြောခြင်းရံပြောတာဟုတ်ကဲ့။တလားပါဗျာ။အဲ့ဒါမျိုးတွေဖြစ်ပုံနဲ့တည်းတဲ့ဒါကြောင့်မလို့ဟိရိဥဒ္ဓဘာဆိုတာအမှန်တမ်းမှအရေးကြီးတယ်လူတော်လူကောင်းဖြစ်ဖို့အတွက်အရေးကြီးတယ်လို့ပြောတယ်ဒီတရားနှစ်ခုကအဲ့ဒီတရားနှစ်ခုကစိတ်ကိုဖြူစင်စေရတဲ့တရားနှစ်ခုဖြစ်အဟိရိကဥဒ္ဓဘာဆိုတဲ့သဘာဝတရားနှစ်ခုပယ်ရှားပြစ်နိုင်တဲ့သဘောရှိတယ်ဒါကြောင့်မလို့စိတ်ဖြူစင်မှုရဲ့အင်အားစုထဲမှာလည်းရှေ့တန်းကရှိတဲ့တရားနှစ်ခုကိုပြောရအောင်ဘာသာရဲ့တတိယဟိရိရဲ့ဥဒ္ဓဘာနာမည်ပြုရတာအာလောဘလို့ခေါ်တယ်။အာလောဘဆိုတာလောဘရဲ့စံကျင်မဲ့တရားတစ်ခုပဲ။အာလောဘဆိုတာလောဘမရှိတာကိုအာလောဘခေါ်တာမဟုတ်ဘူး။လောဘကိုခေရှားနိုင်တဲ့ဆိုင်တတိလောဘရဲ့စံကျင်မဲ့တရားလို့ပြောတာ။မှန်ပါပါ။လောဘရဲ့စံကျင်မဲ့လောဘကိုခေရှားပြနိုင်တဲ့ဆောင်းအားရှိတဲ့သမဝတရားတစ်ခု။အာလောဘဒီလောဘကိုပယ်ချက်ပြီးတော့ဒါနကောင်းမှုကိုပြုတတ်တယ်။ဒါကြောင့်အလောဘဒါနဟိတုအလောဘဆိုတဲ့သဘာဝတရားကြီးလူမှုတန်းမှုကိုဖြစ်စေတဲ့လောဘကိုဖယ်ရှားပြစ်နိုင်ကတ်စိကတ်နေတဲ့ကောသဘောမျိုးဖြစ်တဲ့စိတ်နဲ့အာယုံနဲ့ကတ်စီရတဲ့အရာကိုယောပါပြီးတော့ဒီကောနဲ့အနာတန်တူတဲ့လောဘကိုဖယ်ရှားနိုင်တယ်လို့ပြောတယ်เนาะအဲ့တော့လောဘကိုခေချမ်းလိုက်လို့ရှိရင်လောဘကြောင့်ဖြစ်တဲ့အကုသိုလ်တွေဖြစ်ပါအောင်မလားဖြစ်တော့ပါဖြစ်တော့ဘူးဒါကြောင့်မလို့လူလောဘကလှူရတယ်တန်းရတယ်ဆိုတာအလောဘဆိုရယ်စွမ်းအားကြောင့်လှူနိုင်တန်းနိုင်တာအလောဘမရှိမလှူနိုင်ဘူးတန်းတစ်ခုမလားအဘောဓဆိုတာတော့ဒေါသကိုခေချမ်းပြနိုင်တဲ့စွမ်းအားတစ်ခုပဲမုန်းမီးမှုဆိုတဲ့ဒေါသတွေဒေါသဆိုတာဒီစေတေကအလိုမကြတာမကျေတတ်တာမုန်းတာဒါရကုံတော့တာဒါရကကိုကြောက်တာကြောက်တာလည်းတော့တာတစေကြောက်ကြောက်ဝါကြောက်ကြောက်တဲကြောက်ကြောက်ကြောက်ဆုံးကြောက်ကြောက်စိတ်ပေါ်လာရင်အဲ့ဒါဒေါသကိုခေါ်တယ်ဆုံးနေတယ်တော့
အကုသိုလ်ကြောက်တာနဲ့တော့မဆန်းနော်မှန်ပါခုနကဘုဒ္ဓဘာကြောက်တာမျိုးကဒီဟိုမလုပ်တဲ့လူဆိုတဲ့အနေနဲ့ကြောက်တာနော်မှန်ပါအေးဒီစဉ်ကြောက်တဲ့ကြောက်စိတ်ဓာတ်တွေဆုံးနေပြီးတော့စိတ်ထဲမှာဟိုကုလောင်တဲ့သဘောဖြစ်တာတွေမှန်မှန်များဟာအကုန်လုံးသူကဒေါသလို့ခေါ်ကြောက်တာရယ်မုန်းတာရယ်အလိုမကျတာရယ်စိတ်ဆိုးတာရယ်ဒါတွေအကုန်လုံးဒေါသအဲ့ဒါတွေကိုဖယ်ရှားပြစ်နိုင်တာကအာရောသာအဲ့ဒီအဒေါသကိုစနစ်တကျတိုးပွားအောင်လုပ်နိုင်မယ်ဆိုလို့ရှိရင်မေတ္တာဆိုဖြစ်တာမေတ္တာဆိုတာဒီဒေါသကိုဖယ်ရှားနိုင်တဲ့စွမ်းအားဒေါသရဲ့ဒေါသကိုဖယ်ရှားပြစ်ဖို့ရတဲ့ဒုရတနာနေမှာမေတ္တာကိုထူထောင်ရမေတ္တာဆိုတာအကျိုးလိုလာတဲ့စိတ်ဒေါသဆိုတာအကျိုးစီးပွားကိုဖျက်ဆီးပြစ်လိုတဲ့စိတ်ဟောဆန့်ကျင်တယ်သူတော်ရဲ့အကျိုးစီးပွားကိုပြုလို့ပြစီလှုပ်ချင်တာကဒေါသသူတော်ကိုအကျိုးရှိစေချင်တာကအာရောဓာတဘာဝချင်းမတူဘူးမတူ၏ပဲကြောင့်မေတ္တာဆိုတဲ့အာရောဓာတဘာဝတရားကိုမိမိတဏ္ဍာမှာပြုထောင်ခြင်းဖြင့်ရေထဲနှလုံးထဲမှာရှိတဲ့အမုန်းတရားတွေကိုဖယ်ရှားရမယ်ဒါအာရောဒဒေါရကိုဖယ်ရှားခြင်းလို့ရှိရင်မေတ္တာပွားတယ်။ဒါကြောင့်ပုဂ္ဂိုလ်တွေကလည်းမြတ်စွာဘုရားမေတ္တာဘာဝိတ္တဝါဒေါရတာပါဟနာယ။ဒေါရတာပါဟနာယဒေါရကိုဖယ်ရှားပြစ်နိုင်ဖို့ရမေတ္တာဘာဝိတ္တဝါမေတ္တာပွားပါ။အေးမေတ္တာပွားဆိုတော့သဗ္ဗေသတ္တအဝိရာဟောတုမလဲအစောကြီးခြားရွတ်နေတာကိုပြောတာမဟုတ်ဘူး။မေတ္တာဆိုတာမနောကံကိုပြောတာ။နော်။မေတ္တာအစစ်အမှန်ကြီးမနောကံစိတ်ထဲကအာရုံစိုက်ပြီးတကယ်ချမ်းသာစေတဲ့စိတ်ဖြစ်ဖို့လိုတယ်နော်။တဝိသတ္တသံဃာအလုံးပေါ်မှာမေတ္တာလို့ပို့ဝင်မယ်လို့တချို့ကတဝိသတ္တချင်းရဲ့ထားကြတယ်ချင်းတို့တဘိုးလို့မပါဘူးဆိုတာပါတယ်။အဲ့ဒီလိုလည်းမလုပ်ကြနဲ့နော်။ဟုတ်ပါဘူး။တဝိသတ္တချင်းရောတဘိုးရောအပါဝင်ပေါ့။အလုံးပေါ်မှာတတ်မေတ္တာထားနိုင်တာကဒါအာရောဓအမုန်းတရားကင်းစင်တဲ့မေတ္တာတရားတဲ့နော်။မေတ္တာဆိုတာမနောကံပဲဘာဝနာပဲကိုယ်ပါဠိလာစောင့်ကြည့်တဲ့အခါကြည့်ပြီးသီလကတော့ရှင်းပါပဲမေတ္တာဘာဝနာပွားပြီးတော့နေတယ်လို့ဒီလိုပြောတာအဲ့တော့မေတ္တာတရားကတိဆောင်းတရားတတော်ရဲ့အလုံးကိုချမ်းသာစေခြင်းလေဆိုလို့စိတ်ကလေးကိုယ်တဏ္ဍာမှာအထက်ထက်ဖြစ်နေအောင်လုပ် repetition ထပ်နေတဏ္ဍာရခြင်းနဏ္ဍာရခြင်းအောင်လုပ်နိုင်ခြင်းအောင်တွေးတာလို့ပြောတာဒါကိုတွေးတယ်တတော်ရဲ့ချမ်းသာကြပါစေသူကဥချမ်းသာတာမချမ်းသာတာကိုယ်နဲ့ပတ်ဆိုင်ဘူးကိုယ်စိတ်ကသူ့ကိုချမ်းသာစေချင်တဲ့စိတ်ကလေးမျိုးပဲ။မှန်ပါဗျာ။အဲ့ဒီလိုမျိုးရဲ့အမုန်းစိတ်တွေကပျောက်သွားမှာပဲ။မုန်းတဲ့စိတ်ကမပေါ်နိုင်တော့ဘူး။အေးဒါကအာရုံသာဆိုတဲ့သဘာဝတရားကိုထူထောင်ပေးရမယ်။အာလောဘရှိလာလို့ရှိရင်ဒီဒါနတရားတွေလောက်လာတဲ့အာရုံသာရှိရင်ဘာဖြစ်လဲ။အာရောကောမေတ္တာဖြစ်။တိနာဟိတု။အာရုံသာရှိလာလို့ရှိရင်ကိုယ်ချင်းတရားတွေကောင်းလာ။ဒေါသရှိလို့ရှိရင်ကိုယ်ချင်းတရားတွေကပျက်စီးတယ်။လူရစိတ်ဆိုးပါရင်လှုပ်ချင်တာလှုပ်တတ်တယ်နော်။မှန်ပါဘူး။စိတ်တူလာလို့ရှိရင်လှုပ်ချင်တာလှုပ်တတ်တယ်။ဒါကြောင့်မို့လို့အာရောဓောတိလဟေတုစိတ်လေးကမေတ္တာထားတတ်လာပြီးအမုန်းတရားတွေကင်းလာပြီဆိုလို့ရှိရင်ကိုယ်ချင်းတရားတွေလည်းပြည့်စုံလာတယ်ထင်ထားပြောတယ်။တဒါတတိဟိရိဥဒ္ဓမအာရောဓအာရောဓတန်တရာမေသတ္တဒါတော့သိပြီးတော့သိကြမှာမဖြစ်တတ္တမေသတ္တဆိုတာကုသကောင်းမှုလုပ်နေတဲ့အခါမှာစိတ်အခြေအနေတွေဟာသူတ္တဝန္တုကိုညီညီညံ့ညံ့ထားဆောင်နေတယ်အကုန်လုံးပြည်ပြည်လေးဟာမနီဖြစ်နေတာပြောတာเนาะဒါလို့ဒီတတ္တမေသတ္တဆိုတဲ့ဒီစေတသိက်ရဲ့စွမ်းအားအလုံးပေါ်မှာသူကဒီအလဲအလဲပုံစံဖြစ်သွားဘယ်တစ်ခုမှအဆုံးမထွက်ဘူးဥပမာပဲဒီသဘာဝတရားတွေကတစ်ခုကနေတစ်ခုအဆုံးထွက်နေလို့ရှိရင်ငုံခဲနေတာမျိုးဖြစ်တတ်တယ်အဲ့ဒီလိုငုံခဲမှုမဖြစ်အောင်အလုံးကတဏီလေးဆောင်ရွက်နေအောင်ဘယ်သူကထိမ့်ပေးနေလို့ဆိုရင်တတ္တရမစ္ဆတတ္တဆိုတာကထိမ့်တယ်အဲ့ဒီတတ္တရမစ္ဆတတ္တဆိုတာစနစ်တကျပွားလိုက်တဲ့အခါကျတော့ဗျမဝိရဏတရားထဲမှာဥစ္စေခာဆိုတဲ့ဗျမဝိရဏဖြစ်လာတယ်မှန်ပါအဲ့ဒါတရမစ္ဆတတ္တကိုခေါ်တာဥပိ္ပခာသဟဟုဆိုတာကခံစားချက်ကိုပြောတာဒါနဲ့ပတ်ဆိုင်နော်နော်ဇမဝိရဏတရားလေးပါးထဲမှာပါတဲ့ဥပိ္ပခာဆိုတာအလုံးမမြတ်တယ်ဥပိ္ပခာကသူက
လူတွေပေါ်မှာလိလိရှိရတော့ဘူးသူတို့လုပ်တဲ့စော်ကားမှုချီးမွမ်းမှုကိုလိလိရှိနိုင်တာတိတ်အဆင့်မြင့်နေသူကဥပမာပဲလူတယောက်ကိုယ်ဆဲနေတယ်သူကူညီစရာရှိရင်ကူညီနိုင်တော့ကိုယ်ချီးမွမ်းနေလို့လည်းပုံမကူဘူးလုပ်တယ်လို့လုပ်တယ်ဆိုတာအဲ့ဒါဥပိ္ပခာသူလုပ်တဲ့စော်ကားမှုသူ့ရဲ့ဟိုပါတော့ကိုယ်ပေါ်မှာဦးစားပေးမှုဆိုတာလည်းကိုမကြည့်ဘူးလုတ်တင်လို့ရှိရင်လုတ်ပေးလိုက်တယ်ညီညီများလုတ်ပေးနိုင်တဲ့စိတ်ဓာတ်တည်ငြိမ်တဲ့စိတ်ဓာတ်ကိုပြောတာအဲ့ဒါဥပိ္ပခာဆိုတာအလောင်းမောင်မြတ်တရားကြည့်နေရသော်ဗျာတားတော်ရအောင်လားဘူချစ်တာမရှိဒီလိုကြီးရဆုံးလို့မျိုးလို့တေချောင်းကြံလို့ဘူမင်းဘုံတာမရှိသူတို့မြတ်တူတူထားနိုင်အဲ့လိုတူတူထားနိုင်တယ်ဆိုတဲ့ဥပိ္ပခာဥပိ္ပခာလို့ဒီလိုပြောရင်ဥပိ္ပခာပြုလိုက်တယ်ဆိုမခေါ်မပြောနေတာဥပိ္ပခာလို့ထင်အဲ့ဒါကဥပိ္ပခာနော်ဒီဥပိ္ပခာဆိုတာကမခေါ်မပြောနေတာကိုပြောတာမဟုတ်ဘူးကိုယ်စိတ်ထဲမှာအချစ်အမုန်းကင်းပြီးလုံးတဲ့ကံလုံးတာဥပိ္ပခာလို့ခေါ်မှန်ပါကြည့်လေဘုရားတော်ယောက်ျားကြီးတော်ယောက်ျားကြီးတော်လူကြီးတယောက်ဟာဟိုခြိုက်ကြီးတဲ့ကြာပြန်မတက်နိုင်ပြန်မတက်နိုင်တော့ဒါကအာခေါမလာကောင်းတယ်ချင်ပန်စီကြီးဒီမှာလည်းအကောင်းနေဆိုတော့နော်ရိုးရောပြေးပြေးလေးတော့ခုံတော့ချင်ပန်စီကောင်းကြီးဖြစ်လိမ့်မယ်ချင်ဟုတ်အဲ့ဒီလူကြီးဂျိုင်ရဲကြနေတယ်သူကသနာတော့လွယ်ရိုးယူပြီးတော့အဲ့ဂျိုင်ရဲကိုခုံဆင်းလိုက်ခုံဆင်းလိုက်ပြီးတော့ဂျိုင်ရဲကြနေတဲ့လူကိုကြောပိုးပြီးတော့အဲ့ဂျိုင်ကကိုခုံတယ်အတုံးလို့ခေါ်တော့သူလည်းတော့ကြိုးစားနေဂျိုင်ကလည်းတော်လက်ပုံရအတော်မောတော်တဲ့အခါကျတော့ခဏအပန်းချေလို့ဆိုပြီးတော့ကျိုက်တဲ့ကတဲလာတဲ့လူကြီးပေါ်ပေါ်မှာသူခဏအိပ်ပြရစီဆိုပြီးတော့သူကလည်းယုံကြည်ချက်ရှိတယ်ငါကယ်ထားတဲ့လေကောင်ငါဘာမှလုပ်အောင်မဖြစ်ဘူးပေါ်ပေါ်ခဏအိပ်နေတော့ကိုလူကစိတ်ကြီးရအိပ်ပြန်ကငါဘာမှမပြောဘူးဒီညောင်ကောင်ကြောက်ခဲနဲ့ထုတ်ပြီးတော့အိမ်သူ့အသားလေးယူသွားရင်ကောင်းမှာမဟုတ်ကြဘူးကြောင်းလို့ရပြီဆိုညောင်သားနဲ့ညနာလှုပ်ချင်နေတာသူအဲ့ဒါနဲ့အိပ်ပြောနေတဲ့အချိန်မှာအဲ့ဒါကြောက်တုံးကောက်ကင်ပြီးတော့ခေါင်းထုတော့ခေါင်းထုတော့ဟိုကဖြတ်ကနေဆိုလက်ပြီးတော့ခေါင်းကသွေးရဲတန်ရဲနဲ့ဖြစ်ပြီးတော့ပြစ်ပြုံတက်ပြေးတာပေါ့ခေါင်းကတော့ပေါက်သွားပြီတရနာသွားပြီဟုတ်လားပြေလို့ဒီလူကလမ်းကြောင်လူတွေရဲ့သွားတဲ့လမ်းကိုပြန်ရောက်မှာမဟုတ်ဘူးသူလုထားတဲ့သူ့ရဲ့စော်ကားချက်ကိုကြည့်အတားမေ့ထားလိုက်ညောင်ကြီးမေ့ထားလိုက်ပြီးမင်းကငါလမ်းဆောင်အောင်လိုက်ပြန်မယ်ငါကိုညီလူကပဲပေးပြီးသူကငါခဏအမောဖြေတော့ဘယ်ငါတတ်ဖို့ကြံတာမို့အဲ့တော့ဒီနေ့လူဆိုလို့ရှိရင်ဥပိ္ပခာမထားနိုင်ဘူးဆိုလို့ရှိရင်အဲ့ဒီကလေးလစ်သွားပြီးမရှိတော့ဘူးမှန်လားမှန်ပါဘူးဥပိ္ပခာထားလိုက်ရင်သူလုံးတဲ့လောက်ရကိုဥပိ္ပခာထားလိုက်ရင်သူကိုညီမဲ့တာကိုလမ်းဆောင်ပြအောင်ကိုညီတယ်ဒါပေမဲ့မင်းနာတော့ကတ်လို့ဖြစ်တော့ဘူးမင်းကအန္တရာယ်ရှိတဲ့ကောင်မဟာတိကျတဲ့ဘယ်ရတယ်တပင်ကူးသွားမယ်ငါသေးစက်ကြတဲ့နောက်ကလိုက်တယ်တော်ကြီးတွေကတော်ဆိုတာပြင်ကျွတ်ဖို့အလွန်ခက်တာနေမမြင်လာမမြင်ဖြစ်အဲ့ဒါကိုသေးစက်ပြပြီးတော့လမ်းကြောင်းရှာပြီးဟိုတော်ရဲ့ attraction အောင်လိုက်ပို့ပေးလိုက်အဲ့ဒါမျိုးပြောတာဥပိ္ပခာဆိုတာလာပါဖြစ်အလွန်မမြတ်တယ်ချင်းလို့လည်းပုံမလို့ဘူးမုန်းလို့လည်းပြစ်ပထားဘူးအဲ့ဒါကဥပိ္ပခာတရားလို့ပြောတယ်။ဘာလို့ဆိုရင်တပိတ္တံကမ္မလကဆိုတဲ့တွေ့လူဆိုတဲ့ပုဂ္ဂိုလ်နဲ့ကိုယ်သွားကြမှာမုန်းနေလို့လည်းအကံချက်နေလို့လည်းအကံစိတ်တည်ငြိမ်မှုကိုထားနိုင်တာဥပိ္ပခာအဲ့ဒါဒတရမေဇနတလို့ခေါ်ပါလေ။ဟုတ်လား။ခေကောင်းကြီးဒီကနေ့နော်စိတ်ဖြူစင်မှုအင်အားစုများဆိုတာလက်ခံကြတော့မှခေါင်းကြီးတို့ဆက်ပြီးတော့ခေါ်ပါမယ်။အာလုံး25မျိုး25မျိုးသောတရားဒီနေ့အရေးကြီးတာလေးတွေကိုပြောလို့ကြည့်ပြီးတရားမလို့ဖြူစင်တဲ့သမာဝတရားတွေမိမိတို့တဏ္ဍာမမရှိခဲ့ရှိအောင်ဒုစရာကြို့ရှိပြီးလို့ရှင်လက်တွေ့တဲ့လောင်းစတိပစ္စချစ်ကြံတို့ကိုအထုတ်ချင်းချင်းဖြူစင်တဲ့အာဇုတွေစိတ်ဖြူစင်တဲ့အာဇုတွေမိမိရဲ့တဏ္ဍာမရရှိကြတဲ့အခါကျတော့စိတ်ရဲ့အနစ်ကြေးတွေကမဲတဲ့လဲတဲ့အဖြစ်သူအမြင်ကြီးတွေကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ဆင်းရဲဒုက္ခတွေကလည်းတက်တာနောက်ဆုံးသူဆင်းရဲဒုက္ခတွေရဲ့လက်ရောက်လက်ရောက်ကြောင်းနေမဲ့တွေကိုလမ်းကြောင်းကြီးကိုကျွေးပြီးတော့ထ
ာဝရချမ်းသာတဲ့အငြိမ့်တက်ကိုပိုးစီကိုငါမျက်မှောက်ပြုနိုင်ကြပါစေ။ဖေတံပူရာတတ္တဝါများစွာအဇရာမရာတိတိဘောင်နိဗ္ဗာန်ယံတုတာရောဓမ္မောဇရံလောဘဒေါသမောဟစိတ်တောပြည့်ပြည့်ချီတရားစင်ကိုပြီးတော်ဝန္တာရှင်ပြတောက်ကြရနာကြရကိုတော့ရောက်ဝိသတံဒီပူဇာနှင့်နောက်ကိလေသာအစိတ်တုသညာရတိတမီနာသိကြပေတွင်ယေမတေတကဲ့သို့ကင်စင်ပြင်းပြောင်းပေမြောက်အောင်ပေချာကုန်သည်ခွန်ယူစေစေတည်းဖြစ်ကြပါစေကုန်တည်းအဇရာမရာအိုခြင်းလည်းကွာနာခြင်းနဲ့ကင်းသိခြင်းနဲ့ရှင်းကြသောဒီဒီဝံကိလေသာဟုဒုက္ခနဲ့ကင်းခြင်းရာအစစ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အင်းမြို့တော်သို့တာဝန်တရားချိတ်ခင်စိတ်ကောင်းဝိညာဉ်သို့တော်စေအများတို့သည်ယံယူပါရမီအဆင့်ဆင့်မြင့်လေမြင့်၍မလေးပေါင်းသည်ဆက်ရောက်တော်မူကြပါစေကုန်သတည်း